သာသနာတော်မြတ်2552ခုနှစ်ကောစာတက္ကရာ1380ခုဘာသာလက္ခဏာကျော်စမရည်တက္ကရာ2008ခုဘဂုလတည်းရဲ့ရန်ကုန်တိုင်းတတိတန်းမြို့နယ်ကိုရပြည်တော်ရယ်ပုံညာရမမုခုဝိပဿနာကျောင်းတက်ကြီးအတွင်မှာစင်ချင်းပါပြုလုပ်တော့6ပြည်မြမုခုဝိပဿနာလက်ရှိရတ္တရာအထူးစခန်းဒီနေ့26ပြည်မြနေ့ဘုဘုံနေမှာယောဂိတော်ရှင်နဲ့အတူပြင်ပမှာတရားနာကြတဲ့တော်ရှင်တွေအတွက်အထူးဟောကြားတော်မိဘူကြောင့်တွင်ဉာဏ်ရောင်လင်းတရားတော်ဒီနေ့မိဘူကြောင့်မှလွတ်လွတ်ကြရတဲ့ပုဂ္ဂိုလ်တွေလည်းပဲဟောတရားတွေရနေပါလားတရားအသိတရားအချိန်တိုင်းနေရာတိုင်းမှာဘယ်နေရာမဆိုရှိပါလားကောင်းစွာသဘောပေါက်ပြီးတော့အချိန်တိုင်းနေရာတိုင်းမှာนี่นี่ทุกข์ยากเนี่ยนะลงทวินไปแล้วกุกกุเป็นเนี่ยไม่สุดออกเกณฑ์ไหนปุ๊บทีเดียวเราก็ไม่เข้าใจมันน่าจะมีมาเตียไปสิ้นผิดออกแล้วเนี่ยสอพระศีกรเนี่ยพี่ก็นมอเปลี่ยนพระศีกรเนี่ยศีกรจริงๆมาผิดแต่ด้วยนี่ๆซะๆแล้วชมรู้อายุขึ้นได้บ้างนมอตัสสยตโมหิมตโยยัตตตมโณနမောတ္တယတောမဟိမတောယတ္တဓမ္မောနာနမောတ္တယတောမဟိမတောယတ္တဓမ္မောနာယတောမဟိမတောအကျင့်ဒါနပါရမီသီလပါရမီနိက္ခမပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီသစ္စာပါရမီစိတ်ထာနာပါရမီမေတ္တာပါရမီဥပေက္ခပါရမီတိဟုသောပါရမီစေဘာများ30များတွင်အမည်ပါရမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါဥစာပစ္စည်းကိုဆွန်ရင်သမီးသားကိုဆွန်ရင်ဇနီးများကိုဆွန်ရင်အင်္ဂါကြီးငယ်ကိုဆွန်ရင်တက်ကိုဆွန်ရင်တည်းဟုသောဆွန်ရင်ကြီးငါးပါးကိုဆွန်ရင်တည်းဟုသောတဘောတိတိအစွမ်းကြောင့်ဝါဒရဝါပေါင်းဤကျုံမှာဖြည့်ကျင့်တော်မူခြင်းစေမျိုးပေါင်းဤကျုံမှာဖြည့်ကျင့်တော်မူခြင်းတရားဖြင့်ကျုံမှာဖြည့်ကျင့်တော်မူခြင်းတည်းဟုသောစရိယာသုံးပါးကိုဖြစ်ခြင်းတော်မူပြတော်တဘောတိတိအစွမ်းကြောင့်ဝါဒီဝါဘုဒ္ဓမံကိလေသမံခန္ဓာမံမေစုမံပြည့်တင်္ခါရမံကြည့်ဟုသောမံ၅ပါးကိုအောင်မြင်တော်မူပြတော်တဘောတိတိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာကုတိအာရဝိမာအေစီဒုက္ခပညာ၈ပါးဝိဇ္ဇာတို့ကိုပြင်မြင်တော်မူပြတော်တဘောတိတိအစွမ်းကြောင့်ဝါမဟာကရဏဒုက္ခရစရိယာကိုခန္ဓာရဏံပြင်မှန်ကြည့်စွာချောင်းနေကြကျင့်စွမ်းတော်မူတော်တဘောတိတိအစွမ်းကြောင့်ယတဗုဒ္ဓတာတဘောရှင်တိရှင်အကျင့်သစ္စာဤပါတရားသိမြင်ဖျားရှင်ကိုယ်တော်မြတ်ကြီးတန်တန်တော်၌သမောအဝိဇ္ဇာနှင့်ရိမူလရှိသောထာဝရကိလေသာတိဟုသောအမိုက်မောင်သည်နာမကျင့်မကျင့်ပြခြင်းမလားပျက်စီးရသဖြင့်အလင်းမြပင်ရှိတော်မူတော့၏ယတဗုဒ္ဓတာတဘောရှင်တိရှင်အဝိဇ္ဇာနှင့်ရိမူလရှိသောထာဝရကိလေသာတိဟုသောအမိုက်မောင်ဖြင့်စဉ်ထိုသစ္စာဤပါတရားသိမြင်ဖျားရှင်ကိုယ်တော်မြတ်ကြီးအားမေသူတော်သူမြတ်လွင့်နဲ့တူရှင်နဲ့ရံညောဘုရားတပည့်တော်သည်နမောမင်္ဂလာဆေနာလည်းဥစ္စာနဲ့ကြီးစွာကောရောပူဇော်မြတ်နုကိုယ်ရဲ့ရှုရည်စခိုးခြင်းသည်အထုဉာဏ်မစဲမြင်မကွမ်းမစွမ်းမသိဖြစ်ပါ၏အမိနာဗုဒ္ဓဗနာမိနာဤသို့ဘုရားရှင်အားစခိုးကြောင်းဖြစ်သောဗနာမကုသိုလ်ဆင်လာကြောင်းမေမအောင်သေးတွင်အောင်ကျွေးခြင်း၍အောင်မြင်ရန်မျောဘုရားတပည့်တော်၏ဟောတုံမကမအောင်သေးတွင်အောင်ကျွေးခြင်း၍အောင်မြင်ရန်မျောသံတော်ရှင်တရားနာပရိသတ်ပေါ့တော်ပေါင်းတို့၏ယထိတ်စီတတော်အချင်းချင်းလိုရှိရတော်နာသည်ကောင်းကျိုးချမ်းသာကျက်ပြေမင်္ဂလာဖြစ်ပေသည်ယထိတ်ဇာတိယံချင်းချင်းလိုရှိရတော်နာသည်အတိုင်းတမိတ်စတုထင်းစွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျင်ဤအံလောက်ချီရအောင်ပြည့်ပြည့်စုံပါလေတတိဘုရားရှင်ကိုယ်တော်မြတ်ကြီးကိုရှိခိုးခြင်းယူပြီးတဲ့အခါအမြင့်မြတ်ချက်ရည်ပြုတ်ပြီးလုံနေချတဲ့အိမ်နောက်တောင်ဝင်ကိုတောင်ဝင်ယူပြီးတော့နောက်ပိုင်းကနေဖြည့်ဆည်းနေချရတဲ့ပုဂ္ဂိုလ်တွေဒီတရားကိုမူတည်ဟောပင်တယ်ကိုယ်အလုံးနဲ့ကိုယ်စူးစမ်းပြီးတော့ရုန်းကန်နေရလို့တရားအာမထုတ်ဖြစ်လို့
ငါတို့အမြတ်သမဏကြီးနဲ့ဆုံတဲ့အခါမှာတော့ရှုံးလို့မှာပဲစိတ်မကောင်းဖြစ်ပြီးတော့လေကိုယ့်ကိုယ်ကိုအမလို့အမရဖြစ်ကြတပက်ကလည်းမဆံမခွေရင်လည်းငတ်ရတော့မယ်အနေထားဒီဘက်ကလည်းပဲလှည့်ပြီးတော့ကိုယ့်လူကိုယ်ကိုမလုပ်နိုင်အဲ့လိုပုဂ္ဂိုလ်အသီးသီးတွေအတွက်ကိုယ်ဘောနေရာတိုင်းမှာဒီတရားအသီးသီးနီးရသွားရင်ဘယ်နေရာမဆိုနှလုံးသွင်းလိုက်တကယ်ကိုဉာဏ်ရောင်လည်းဟာချက်ချင်းနဲ့ချင်းပေါ်ပြီးတော့ကဲသွန်းနိုင်တာဟန်ဟောစရာကောင်းလိုက်တာလို့ကောင်းစွာသဘောပေါက်ရအောင်လို့ဒီတရားတော်ကိုဘုရားရှင်ခိုးတော်မြတ်ကြီးဘယ်ပြည်ဌာနဘယ်လောကမှာသရင်သုံးတဲ့အခြေဘယ်ပုဂ္ဂိုလ်ကိုအကြောင်းပြုပြီးခေါ်ခဲ့တာလဲဘုရားရှင်ခိုးတော်မြတ်ကြီးဝိသံဤဤမှာကြွရောက်တဲ့အခြေအဲ့ဒီဝေသာကြီးပြန်มาလည်းပဲအမျိုးကောင်းမင်းမင်းမပြောว่าချမ်းသာတဲ့အမျိုးကောင်းသမီးတယောက်သူအဲ့ဒီဘုရားမှာလာပြီးမင်းမင်းမဖြစ်ရတာဟာတခြားကမဟုတ်ပါဘူးအတိတ်ရှေ့ကဘယ်ကစခဲ့လဲဆိုတော့ကောဏကုံမြတ်စွာဘုရားလက်ထက်ကစခဲ့တာကောဏကုံမြတ်စွာဘုရားလက်ထက်မှာဒီအမျိုးကောင်းသမီးဟာမချင်ရှားတဲ့အညတ်ကတာအမျိုးသမီးလေးပါပဲအဲ့ဒီလိုမချင်ရှားတဲ့အမျိုးသမီးလေးဟာသူ့ဘာခွင့်ရရတယ်ပြီးတော့ကောဏကုမြတ်စွာဘုရားကိုသိရွယ်သိခဲ့ပြုလုပ်ထားတဲ့မန္တရတစ်ခုကိုလူပင့်ရခဲ့တယ်အဲ့ဒီသိရွယ်သိခဲ့နဲ့လုပ်ခဲ့တဲ့မန္တလေးမှာမျက်နှာချက်လေးကိုလည်းလုပ်တယ်ဘုရားနဲ့ကြွလာတဲ့အခါကျတော့တိစီဝရိသင်္ကန်းကိုလည်းလူပင်ရတယ်။ဒီမျိုးကောင်းသမီးလေးသည်ကံကောင်းထောက်မှဆောင်နေ။ဘုရားကိုလည်းပဲတည့်ရွတ်သိခင်နဲ့ပြုလုပ်ထားတဲ့မန္တတခုလူလိုက်နိုင်တယ်။အဲဒီမှာမျက်နှာချက်တွေကိုလည်းလှုပ်ထူနိုင်တယ်။တိစီဝရိသင်္ကန်းကိုလည်းလူပင်ရတော့ဘုရားသမဏနဲ့စုံကိုက်ပါကိုယ်တွေအားရစရာကောင်းကောင်းအောင်ကိုထောက်ကန့်ကောင်းနေ။တန္တရာအတွက်ကိုမြုပ်ညာလိုက်ဖြင့်မရဘူးလားရလားဒါလည်းမြုပ်တတ်ဦးမှာเนาะအခုမြုပ်ခွင့်ရတဲ့ဒီအမျိုးကောင်းသမီးဟာဒီကောင်းမှုကုသိုလ်ကံကြောင့်ဘုရားရဲ့တရားကိုအနားလိုက်ရတဲ့အခါဗราတရားတွေဖြစ်ပြီးတော့ဘုရားချမ်းမှာဘိက္ခုနီမှာဘုက္ခုတောင်းတော့ဘိက္ခုနီမှာအဖြစ်ရသွားဘိက္ခုနီမှာဘုရားမှာတိလာတရားတွေဆင်ကြအောင်ဆောက်ရှောက်တယ်တရားဓမ္မတွေကိုကြိုးစားကြည့်ကြအားထုတ်တယ်တော်တော်လေးပဲအဲ့ဒီဘဝမှာသူဟာတရားထူးမရခဲ့စားပါဘူးဒလုံးနဲ့နေရင်းကနေပြီးကောဏကုမြတ်စွာဘုရားနဲ့ကတ္တပမြတ်စွာဘုရားရာကာလတစ်ချိန်မှအပင်မချခဲ့ဘူးလူကြီးနတ်ကြီးအခုကိုသာစုံကြီးဆံကြီးလှဲ့လေပြီးတော့ဆံခဲ့ရတယ်ကတ္တပမြတ်စွာဘုရားတစ်ချက်ကြတော့နတ်ကြီးကစုတည်ပြီးတော့လူကြီးမှာမျိုးကောင်းမင်းမျိုးကောင်းသမီးလေးပြန်ဖြစ်ပြန်တယ်။အဲ့တော့ပြန်ဖြစ်ပြီးတော့ကတ္တပမြတ်စွာဘုရားဟောပြတဲ့တရားကိုနားတဲ့အခါမှာဘိက္ခုနီမဝိချင်တော့ဆောက်ထားတောင်းမှာတော့ဘိက္ခုနီမဝိရပြန်တယ်။ဒီမှာလည်းပဲသီလတွေပြည့်စုံအောင်ဆောင်ထိန်နေတရားဓမ္မတွေကိုကျူးစားခြင်းနဲ့အားထုတ်တယ်။ဘလောက်တောင်ပွားစည်းတဲ့မိရင်အသင့်နှစ်ပါးကတ္တပဘုရားလက်ထက်မှာသူဘလောက်တောင်ကျူးစားခဲ့လဲ။အသင့်နှစ်ပါးတော့ကျူးစားခြင်းနဲ့အားထုတ်ခဲ့ပါလေ။အဲ့ဒီအထုတ်ခဲ့တဲ့သောအားတတိသူ့မှာမရှိဘူးလားရှိပါရဲ့လူခဲ့တဲ့ကုသိုလ်သောအားတွေလည်းသူ့မှာတည်ပါရဲ့ကောဏကုမြတ်စွာဘုရားကတ္တပမြတ်စွာဘုရားဒီဘုရားသုမှာကောင်းစွာကုသိုလ်တရားတွေကိုပြုွက်ပင်နေတရားသူမရခဲ့ဘူးကောင်းမှုကုသိုလ်တွေတော့သူလုပ်ခဲ့ပါလေဒီသောအားပါရမီတွေကိုဖြည့်ခဲ့ပါလေဒီတော့ကုသိုလ်လုပ်တဲ့နေရာမှာနိဗ္ဗာန်ရောက်ဖို့အတွက်ဒီကိုယ်ခန္ဓာမှာဗာမြင်ရလေပြီးတော့ရောက်နေနေတဲ့အနေထားလေးတွေကိုသတိပြုပါ။ရောက်နေပြောင်းနေနေတယ်ဆိုတာကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဒီတစ်ခုတည်းမှာနေပဲတီးပြီးတော့နေတာမျိုးမဟုတ်ခင်လေ။အဲဒီတစ်ခုကနေနောက်ပိုင်းတစ်ခုအောင်တစ်ခုအမျိုးမျိုးအစားထိုးပြောင်းလဲနေတဲ့သဘောတွေကခန္ဓာအနှံ့မပြဘူးလား။အဲဒီပြောင်းလဲနေတဲ့အနေထားလေးကိုသတိပြုကြည့်တတ်ခြင်းကိုယ်တိုင်မှာဉာဏ်သိမ်းတာပဲ။ကံကြီးပြောရင်ခန္ဓာမှာပြည့်နေတဲ့တရားလေးတွေရဲ့
ဖြစ်မှုပြမှုအစာထုတ်မှုကိုတတိပြုနိုင်ရင်အဲ့ဒီပုဂ္ဂိုလ်တရားမရဘူးလားရမလားမှန်ပါဘူး။ဒီနေ့ယောဂီတော်ရှင်ဒီခန္ဓာညာစိုက်ပြီးကျင့်နေကြတဲ့နေရာမှာဟောဒီခန္ဓာကိုယ်ထဲမှာအရှုခံနှစ်ပါးကိုပုံပေါ်တော့ယုံနံကိုမပြောဘူးလားမှန်ပါဘူး။တော်ရှင်ညာအရင်နဲ့သိပါတယ်ဘာတွေသိထားလဲပြီးတော့လှုပ်ရှားမှုမှန်သမျှဒီအပေါ်မှာစိတ်ကဥဆောင်ရင်လည်းပဲယုတ်ကမပါဘူးလားမှန်ပါဘူး။ယုတ်ကနေပြီးတော့ကျေစုပြုရင်လည်းစိတ်မဖြစ်ဘူးလားမှန်ပါဘူး။အပြန်လဲကျေစုပြုရင်အဲ့ဒီပြုနေတဲ့ကျေစုပြုမှုကိုဗမာရှာဖွေရင်တွေ့မလဲခန္ဓာမှန်ပါဘူး။ခန္ဓာရင်းမှာရှာဖွေလို့တွေ့တယ်လို့ဗဟိတမြင်တွင်နေမှာလည်းပဲအာယုံတိုက်တိုင်းတိုက်တိုင်းသတိပြုရင်ကောင်းမသိနိုင်ဘူးလားမှန်ပါဘူး။အဲ့ဒါလေးတွေကိုသတိပြုပြီးကြည့်နိုင်ဖို့အတွက်ကိုကိုယ့်ရဲ့ द्वार 6ပါးပေါ်မှာပုံပေါ်ထားတာကမြင်နိုင်မြင်နိုင်မှာမြင်ခံတာမှာရုပ်နဲ့နာပေါ်တယ်လို့မဟောထားဘူးလားအစင်းမျက်စိမိမိတို့နှစ်ခုကရုပ်မြင်သိစိတ်ကြီးကနာဒါလေးကိုဖွဲ့ခြားထားတော့တရားနာတဲ့သူတော်စင်နဲ့သတိပြုမိတာလေဒါဒီမဲလားဆိုတော့မဟုတ်သေးဘူးနာနဲ့အတန်တိုက်ခြင်းကြားစိတ်ပေါ်တယ်နာနဲ့အတန်ကရုပ်တရားကြီးကြားစိတ်ကနာနေရယုံနဲ့နာမပေါ်ဘူးလားယုံနံပေါ်ပြန်တယ်နော်နောက်တစ်ခါချက်ပြီးတော့မှနှာခေါင်းနဲ့အနံ့ဆုံးနေအဲ့လိုဆုံးတဲ့အခါမှာနှာခေါင်းနဲ့အနံ့ကယုတ်နံတိစိတ်ကနံဗာနဲ့ပါပေါ်တော့ယုံနံနှစ်ပါအလုတ်လုတ်ပုံလေးကိုခန္ဓာကိုယ်ရဲ့မှာသင်ပေးထားလို့တော်စင်ညာအနေနဲ့နာကြားရလို့တော့သိထားတယ်အဲ့ဒီသိယုံလေးနဲ့လက်တွေ့ခန္ဓာရဲ့မချင့်ရင်မြင်မှာမလားတစ်ခါချက်ပြီးတော့မှတော်စင်ညာကိုသာရတောက်တာနဲ့ပတ်သက်ပြီးတော့လေအယတာနဲ့တရားဟာယုတ်ကြီးဟာစာတိစိတ်ကနန်းလို့တလို့သင်ပေးတလို့စားခြင်းနဲ့စားခြင်းတိုင်းမှာအာဟာရတစ်ခုကိုစားပြီးဆိုရင်စားခြင်းနဲ့ဘာတူပါလိမ့်စားတဲ့အမူအရာကစားတဲ့အမူအရာလေးကယုတ်ဆိုတော့ငါနဲ့သူလည်းမပါပုဂ္ဂိုလ်သတ္တဝါပါစားနေတာကယုတ်နံပါလားဆိုတာကိုလေတော်စင်မြတ်ပြတ်မှတ်မိလွယ်အောင်ဆိုပြီးတော့ချပေးလိုက်ဆိုလိုက်ချပေးလိုက်ဆိုလိုက်နဲ့ဒီအစီလေးတွေကိုလည်းရမှာထားဟုတ်လားဥမာအပြင်တစ်ခုခုကိုကိုင်ကျင်ပြီဆိုရင်ကိုင်ကျင်တာကနာကိုင်နေဟန်ကငါမဟုတ်သူမဟုတ်ကိုင်နာနာနဲ့ယုံနာယုံနဲ့သင်အမြင်ရှင်းကိုင်ရင်အလုတ်လုံးသင်ပြီးထားတာကကိုင်ကျင်တာကနာကိုင်နေဟန်ကယုံဒါဒီပင်ငါလည်းမဟုတ်သူလည်းမဟုတ်ပုဂ္ဂိုလ်တ attva လည်းမဟုတ်ကိုင်နာသည်နာနဲ့ယုံအဲ့ဒါလေးအလုတ်လုံးကိုဘာလို့ပါမှာမိမိတို့ကမြင်အောင်ကြည့်ရမှာစူတဲ့အပေါ်မှာတင်ရမှာဟုတ်သလားအခုမြင်အောင်ကြည့်တာနဲ့စူတဲ့ပေါ်တင်တာဘယ်ဟာများအာယုံပြုတ်အောင်စားရတယ်ရေးစားတဲ့အခါမှာစားကျင်တာကနံစံနေဟန်ကယုတ်ငါမဟုတ်သူမဟုတ်စားရနံနဲ့ယုတ်နံယုံနဲ့သင်အမြင်ရှင်းစားရင်အလုတ်လုံးအလုတ်လုံးပါလို့ဟိုကပြောထားပြီးသားသို့တော့စူရင်းနဲ့ပြီးနေကြတော့ခန္ဓာရှိတာမမြင်ဘူးမမြင်တဲ့အတွက်အမူအရာတိုင်းမှာတတိချပြီးရုပ်ကိုလည်းပိုင်အောင်မကြည့်နိုင်နာမ်ကိုလည်းပိုင်အောင်မကြည့်နိုင်မကြည့်နိုင်တော့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာဉာဏ်ပြောက်သွားပြန်ရောအဲ့တော့ဉာဏ်တော့သွားတဲ့အတွက်ကြောင့်လို့တရားသိပါမလားသိပါဘူးသို့တော်လည်းပဲကိုကြိုးစားတာတဲ့အထုံကုသိုလ်လေးတော့မပါပါဘူးလားအဲ့လောက်လေးနဲ့တော့သံတရာကမလွတ်ဘူးနော်ကိုယ့်ရဲ့တဏ္ဍာမှာရှိနေတဲ့တရားလေးတွေကိုအာယုံလေးပြုတ်ပြီးတော့မှဒီနေရာမှာလွတ်ခနေပေါ်တဲ့ဒီနေရာမှာနာတယ်ဒီနေရာမှာကျင်တယ်ဒီနေရာမှာအေးတယ်ဆိုပြီးတမျိုးပြီးတမျိုးအာယုံလေးတွေကတစ်ဖြက်ဖြက်နဲ့ပြောင်းသွားတာမရှိဘူးလားနာတာလေးကိုသတိပြုရကနေကျင်တာလေးကိုပေါ်တယ်အဲ့ကျင်ရကနေဤတယ်ပြီးရင်အိုက်တယ်ဆိုတဲ့တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပြောင်းလဲသွားတဲ့အမူအရာလေးတွေကိုသတိထားရင်ခန္ဓာကိုယ်ထဲမှာဘာပေါ်ပေါ်မြဲလားမမြဲလို့ပြက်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 နေတာကပြောင်းလဲတဲ့အမူအရာလေးတွေအစားထိုးတဲ့အမူအရာလေးတွေကတက်တယ်မခံဘူးလားဒါလေးတွေကိုလည်းဟိဒါခန္ဓာထဲမှာကြည့်ချာရှုချာအဲ့ဒီလိုကြောင်းလဲသွားတဲ့အမူအရာလေးတွေမမြဲတဲ့အနေအထားဖြစ်ပြီးပြက်နေတာမြင်အောင်ကြည့်ရင်ဉာဏ်ပေါ်တဲ့အတွက်သံတရာကလွတ်နေမယ်ဆိုပြီးဟောပေးတဲ့တရားကမနာရဘူးလားအေးနားခင်ရတာပဲအဲ့လိုနားပြီးတော့လက်တွေခန္ဓာထဲမှာမြင်အောင်မကြည့်ရင်လည်းမမြင်မြန်ဘူးဒါလိုဖြစ်မှဆိုတဲ့အတွက်အခုအရာနှစ်စုံမှကောင်းစွာစူးစမ်းခဲ့တယ်အဲ့ဒီစူးစမ်းခဲ့တဲ့အပေါ်မှာဒါလိုနဲ့ပဲနေရာချင်းကဘောဓမဆောဘုရားဖွင့်လာဝင်လာတဲ့အချိန်ကမှဝိသာလီပြီမှလာပြီးတော့အမျိုးကောင်းမင်းမိမှလာဖြစ်။မြင်လာဖြစ်ပြီးတော့မှဘုရားကလည်းကြွလာ၊ဘုရားရင်နားလိုက်ရ
အသိဉာဏ်ကြီးတိုးသွားပြီ။ဖယားတရားသံဃာပေါ်မှာယုံကြည်သက်ဝင်ပြီးတော့ငါးပါးသီလကိုမြဲအောင်စောင့်ထိန်နိုင်တဲ့ဥပါတိကမှဖြစ်လာတယ်။ဥပတ္တကဥပါတိကမှဆိုတာကသူတို့ရဲ့တန်တန်ဘာတိမှလည်းမရင်ငါးပါးသီလတိမှ။ဘာလဲတော့ငါးပါးသီလတိရင်ဥပါတိကမှဥပါတိကလို့ခေါ်ပါတယ်။အမျိုးသားတွေကဥပါတကအမျိုးသမီးတွေကတော့ဥပါတိကမှအဲ့ဒါဘာဒီမှာအခုဘုရားဟောပြတဲ့တရားကိုနားလည်ရတဲ့အခါမှာဒီအမျိုးကောင်းသမီးငါးပါးသီလတည်အောင်ကိုစောင့်ရှောက်နိုင်တဲ့ဥပါတိကမှာဖြစ်သွားပြီ။ဒီကနေပြီးတော့မှမိတွေတော်ဘောဓိဟောပြတဲ့တရားကိုနားရတဲ့အချိန်ကျတော့ဘိက္ခုနီမဝတ်ခြင်းပါ။ဘိက္ခုနီမဝတ်ခွင့်သူတောင်းနေအရင်ဆုံးသူကအိမ်အောင်ကြတဲ့အတွက်လင်ယောက်ျားချံမှာဝတ်ခွင့်တောင်းလင်ယောက်ျားကခွင့်မပြုဘူး။မြောင်ကြားကခွင့်ပြုတဲ့အတွက်ကြောင့်မလို့သူ့မှာဝတ်ခွင့်မရဘူး။အဲဒီမှာပဲဩတရားဆိုတာကသွားပြီးတော့ဟိုမှာအထုမှာမဟုတ်ပါဘူး။အိမ်မှာနေရင်လည်းပဲရအောင်ထူးဆိုင်ရနိုင်ပါလေ။သူကတရားကိုလည်းလိုလား။နာကြတဲ့တရားတွေကိုလည်းသတိထားမိတဲ့အတွက်ကြောင့်မလို့သူခွင့်မပြုလည်းပဲနေပါစေတဲ့ငါရအောင်ကြိုးစားမယ်ဆိုပြီးတော့အိမ်မှာနေရင်နှလုံးပင်ပါ။အမှန်နေရင်အိမ်မှာနေရင်နှလုံးသွင်းပြီသူ့မှာလှုပ်ရင်ကန်ရင်သွားရင်လာရင်ရောင်းရင်ဝယ်ရင်ရှာရင်ဖွေရင်ချက်ရင်ပြုတ်ရင်နဲ့သတိပြုပါမိမိတို့လည်းဒီလုပ်နေစင်မလုပ်ရအောင်လားနေစင်နေစင်လုပ်နေရတယ်တရားတွေလည်းစကန်းဝင်တယ်တရားတွေလည်းနားတယ်လက်တွေ့ကြကြအတုံးချဖို့ကြတော့ကို့မှာကကြုံတိုင်းကြုံတိုင်းမှာသတိမပြုတ်နိုင်ရင်တော့ကိလေသာတွေဝင်မှာပဲနော်ရောင်းတဲ့နောက်မှလည်းပဲအယောင်ကောင်းရင်ကောင်းတယ်လို့ရောင်းမကောင်းရင်မကောင်းတယ်လို့ချက်တဲ့ပြုတ်တဲ့နေရာမှာလည်းပဲအဆင်ပြေရင်ပြေတယ်လို့အဆင်မပြေရင်မပြေတယ်လို့ ਨੇ အစုကံတရားတွေခေါ်ရနောက်ကိုကိုကဉာဏ်နဲ့လိုက်တာခိလေသာနဲ့လိုက်တာပရိစ္ဆေသမုပ္ပါဒ်နဲ့အတွက်မှာတော့သရဏဏဟိမျက်စိနာနာလေးကကိုစိတ်တရားဌာန6ပါးမှာပြပါတယ်အစုကံဒါကဉာဏ်နဲ့လိုက်ရင်ယုံနံပေါ်လိမ့်မယ်အဲ့ဒီယုံနံတွေဟာပေါ်တဲ့နေရာမှာဖြစ်တယ်ဖြစ်တယ်အဲ့ဒါတွေကိုမြင်အောင်ကြည့်ပါလို့သင်ပေးထားတယ်ရယ်ခုလိုက်တဲ့နေရာကရုပ်နာတွေကိုပေါ်တိုင်းပေါ်တိုင်းမှာမိဖို့ကြောင့်ထဲမှာချက်တာပြုတ်ထားပြီးကို့အတွက်အစင်ပြေရင်ပြေသလိုလောဘကလာနေတယ်အစင်မပြေမပြေသလိုဒေါသကလာနေတယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်ပြိဿလုံးပါမဆက်ဘူးလားရောင်းနေဝယ်တဲ့နေရာမှာအရောက်ဝယ်ကောင်းရင်ကောင်းတယ်လို့ပြောတယ်မကောင်းရင်မကောင်းတယ်လို့စိတ်ပြည့်တဲ့သဘောကနေရာယူပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီရောင်းရင်ဝယ်ရင်ကောအတိလိုက်တာအခုတော့ဒီမျိုးကောင်းသမီးကမာဒီတဲ့ဘိက္ခုနီမှာဝတ်ပြန်မရဘူးဒါပေမဲ့မာဒီရအောင်ကြိုးစားမယ်အိမ်မာဒီနေရင်းနဲ့ရအောင်ကြိုးစားမယ်ဆိုပြီးတော့တနေ့အိမ်မှာချက်ပြုတ်ကျော်လွန်နေတာအဲ့ဒီချက်ပြုတ်ကျော်လွန်နေတဲ့အချိန်ခါလေးမှာသူတိလိုက်တဲ့အတိတ်လေးကဟင်းရွက်ကျော်နေတာပထမဟင်းရွက်လေးကိုစေးကျော်နေတုန်းကတော့လန်းလန်းဆန်းဆန်းလေးနဲ့အရွက်လေးတွေကတကယ်ကိုပဲလက်ဆက်နေတယ်စားဖို့တောက်ဖို့အတွက်ကြတော့ခင်းကိုချက်မိဘဘောမှာဒေဝလေးတည်ထားတော့အဲ့ဒီချက်မှာစီလေးတွေတတ်ချာဒီရွက်ကိုချက်ပြီးတော့မမွေရဘူးလားမွေရင်မွေရင်ကနေဘာဖြစ်သွားလဲပြီးတော့နွမ်းသွားတယ်ကျုပ်သွားတယ်ခင်းရွက်လေးလန်းဆက်ရကနေနွမ်းသွားကျုပ်သွားတော့ပြောင်းလဲမသွားဘူးလားလန်းဆန်းတဲ့အရာလေးနွမ်းသွားတယ်ဆိုကြောင်းသွားပြီနော်လန်းဆန်းတာလေးချုပ်ပြီးတော့နွမ်းတာလေးအစာချုပ်တယ်ညှိုးတာလေးအစာချုပ်တယ်ကျုံတာလေးအစာချုပ်တယ်ဆိုတော့ပြောင်းလဲပြောင်းလဲသွားတဲ့အမှုရာတီဖြစ်ပြီးပြတ်ချာကိုမပြသွားဘူးလားမမြဲပုံလေးကိုလည်းပဲသတိပြုမိအောင်မပြသွားဘူးလားအဲ့ဒါကိုစင်ကျင်တတ်တဲ့အတိမှမရှိရင်ဘာမှမသိဘူးကိုယ်လည်းပဲဟင်းအိုးထဲမှာဟင်းရွက်တွေကျော်ပေါင်းမများဘူးလားများခဲ့ပြီလားများခဲ့ပြီတခါမှသတိမထားခဲ့ဘူးဟင်းရွက်လေးတွေရဲ့အနေအချပြောင်းလဲသွားတာကိုသတိမပြုဘူးပြောင်းလဲပြောင်းလဲသွားတာဒီပင်မမြဲတာကိုကြံ့နေတာအဲ့ဒီမမြဲတရားဒီပင်အနိစ္စကြီးဒါကိုမြင်အောင်ကြည့်ဖို့အတွက်ဘုရားကတွင်တွင်ဟောပြတာရေတော်ရှင်မဟုတ်ဆရာတော်ဘုရားကြီးဆိုရင်ဖြစ်ပြက်စလုံးကိုပဲနာဝင်အောင်သဘောပေါက်အောင်ဉာဏ်ရောက်မှအမျိုးမျိုးလက်မဟောဘူးလားအဲ့ဒီဖြစ်နေပြက်နေတယ်ဆိုတာလည်းတခြားလားပြောင်းလဲနေတာလားမမြဲဘူးအနိစ္စဆိုတာကလည်းပြောင်းလဲတဲ့သဘောကိုပြောင်းနေတာ
အခုလည်းပဲလက်ဆက်နေတဲ့ရင်းရွက်လေးတွေလက်လက်ဆက်ဆက်နဲ့နန်းနန်းဆက်ဆက်ရှိတော့ကတော့တမျိုးအသွင်အခုကိုယ်ထဲကိုချက်လိုက်တော့အခုလက်ရှိရောညှို့သွားပြီနွမ်းသွားပြီအဲ့ဒီအချိန်ကမှတကြည်ပြင်းနဲ့အပူဓာတ်နဲ့တွေ့ပါတွေ့ပါများတော့ကျုပ်သွားပြီကဲစီရင်နဲ့တွေ့တဲ့အခါမှာဣသွားပြီအမျိုးမျိုးပြဘူးလားအဲ့ဒီပြနေတာဒီပင်ဒေအူထဲမှာတရားပြနေတာအရှုခံခေါ်နေတာပြင်ပဗဟိတကနေခေါ်နေတဲ့အရှုခံဒီကိုကမကြည့်ကြရင်မမြင်ဘူးဟုတ်သလားကိုမြင်နေတာကဘာလဲမြင်ဘရော့ချက်မလဲဘရော့မြန်ဟိတကဒုညာဒုမလဲဆိုတဲ့စိုးရိမ်မှုနဲ့ကြုံနေကြတယ်အော်ကောင်းမှကောင်းပါမလားဆိုတဲ့တောကနဲ့ကြော်နေကြတယ်ကြော်ရင်းနဲ့ကိလေသာတုံမတုံမိဘတွေမှာအပယ်ကျအောင်လည်းဖြစ်နိုင်တယ်နော်မိဘတွေမှာလည်းပဲအခုကြည့်ပြောင်းလဲနေတဲ့အသွင်ကိုကြည့်ရင်ကြည်ရင်ကနေပြီးအဲ့ဒီအမျိုးကောင်းသမီးတွေဗဟိတပြနေတဲ့အရာပေါ်မှာမမြဲတဲ့အနေစကိုခံတာတဲ့ကိုရောက်အောင်အတိတ်ရှိခါကလည်းစူးစမ်းခဲ့တဲ့စွမ်းအားတက်တီဟာအနည်း1000တောင်အမထုတ်ခဲ့ဘူးလားကောဏကုံမြတ်စွာဘုရားမှာလည်းပဲသူမကြိုးစားခဲ့ဘူးလားဘုရားကလည်းပဲသိရမန်သက်ဒီလူတွေမျက်နှာချက်လူတွေပြည့်စုံပြည့်စုံတဲ့နေရှိခဲ့တယ်အဲ့ဒီစွမ်းအားတက်ပြီးအခုချိန်မှာအကျိုးပေးဖို့စုံလာတဲ့အခါကျတော့ဒေဟူးတွေကကျော်လွန်နေတဲ့ဟင်းသီးဟင်းရွက်ရဲ့တန်ဖိုးကဘလောက်ကျေးဇူးများသွားလဲမေးရင်နှိုးသွားပြောင်းလဲသွားတဲ့မမြဲတဲ့အနိစ္စဟာခန္ဓာကိုလှည့်ခိုင်းတဲ့ဉာဏ်ကသတိတရားလေးကိန်းအောင်ချိန်ထားလိုက်တော့အဲ့ဒီဟင်းရွက်ကြော်ရင်းနဲ့အနာခံတည်သွားတယ်။ဘာတည်သွားတော့။မိဘချောင်တွင်ဘာလင်းသွားတာ။မိဘချောင်တွင်ညာရောက်ခြင်းကိုအရေးကြီးတာ။အမျိုးကောင်းသမီးဟင်းရွက်ကြော်ရင်းကနေပြီးညာရောက်လင်းသွားတာအနာခံတော့တည်သွားပြီ။အနာခံတည်သွားတဲ့အတွက်ကြောင့်မလို့ကာမကုံတွေအမအာယုံမပြုတော့ဘူးတဏ္ဍာကိလေသာကာမလုံအာယုံကိုမပယ်ဘူးလားပယ်လိုက်တာကာမတဏ္ဍာကိုအပီးပယ်လိုက်ပြီအဲ့ဒီပယ်လိုက်တဲ့အတွက်ကြောင့်မလို့အနေအထိုင်အသွင်ပြင်ပြောင်းသွားတော့အမျိုးသားကအံ့ဩသွားတယ်ထူးခြားလာဒီလားဆိုမေးတဲ့အခါကျတော့အကြောင်းစုံသိပြီအဲ့တော့သူဘလို့မှနေလို့မရဘူးဘိက္ခုနီမှာဝတ်ပင်ပေးပါဆိုတော့ဘုရားဘိက္ခုနီမှာဝတ်ပင်ပေးလိုက်ရပြီပေးလိုက်တဲ့အခါကျတော့ဘိက္ခုနီမှာဘုရားကတရားရှင်ကိုယ်တော်မြတ်ကြီးကသူ့ရဲ့တရားလုံးသွင်းနေတဲ့ခိုက်ချမှာရောင်ကြည်တော်လွတ်ပြီးတော့မှတရားဟောတဲ့အင်းသင်ရတဏ္ဍမကမ္မတဏ္ဍာတွေနဲ့ငြိမ်းသွားပြီးအေးသွားပြီးအဲ့ဒီဉာဏ်ရောင်တွေကိုကိုကိုပြီးလင်းတဲ့အောင်လို့ခန္ဓာထဲမှာဆက်ပြီးတော့ကြီးဆိုပြီးဘုရားရှင်ကတတိပေးဟောလိုက်တော့ဒီမှာယဟန္တာဖြစ်သွားပြန်တယ်။ဒါမြင့်တရားရှုတဲ့နေရာမှာနေရာရွေးကြလို့လားအချိန်ကြီးကိုရွေးကြလို့လားအရိယာပုဒ်ဒီကိုရွေးရဦးမှာလားအလုတ်ကိုရွေးရဦးမှာလားအချိန်မရွေးနေရမရွေးမှာတရားရှိတယ်ဟိအဲ့ဒီတရားကဗမာပြမှာခန္ဓာပြတဲ့တရားကိုခန္ဓာတွေကအကြောင်းကိုမသိရင်မကြည့်တတ်ဘူးအခုကြည့်တဲ့ဟင်းရွက်ကြုံနေတဲ့နေရာမှာတတော်စင်များသတိထားပါတယ်ဘယ်လိုသတိထားလဲပြီးတော့ဟင်းရွက်ကြုံနေတာကနံဟင်းရွက်ကြုံနေဟန်ကယုံငါမဟုတ်သူမဟုတ်အင်းရွယ်ကြော်ရနံနဲ့ယုံနာယုံနှသိင်အမြင်ရှင်းအင်းရွယ်ကြော်ရင်အလုတ်တော်ကိုကဒါလေးကိုဟိဆိုပြီးတော့သွားနေတာနဲ့အချိန်ကုန်နေတော့ကုသိုလ်တော့မဖြစ်ဘူးလားကုသိုလ်တော့ဖြစ်ပါတယ်ဘာညာမှမပေါ်ဘူးဆိုနေတာနဲ့အချိန်ကုန်နေတယ်ဆိုရင်မိမိတို့ရဲ့တန်တန်မှာညံပေါ်ပါမလားအဲ့လိုဆိုရင်ကိုယ့်ရဲ့တန်တန်မှာအေချာအာယုံပြုပါဟင်းရွက်ကြော်ရဲကြော်ရဲဆိုတဲ့နေရာမှာအဲ့ဒီဟင်းရွက်လေးရဲ့ပြောင်းလဲသွားတဲ့အမူအရာမိမိတို့ရဲ့လက်လေးတွေရဲ့တစ်ခုပြီးတစ်ခုလှုပ်ရှားသွားတဲ့အမူအရာအဲ့ဒီအမူအရာလေးတွေကိုတတိကတ်မယ်ဆိုရင်ဟင်းရွက်ကြော်ရင်းနဲ့ဖြစ်ပေါ်နေတဲ့နေရာမှာငါလည်းမပါသူလည်းမပါပုဂ္ဂိုလ်တ attva မပါရုပ်နဲ့နာအလုံးလုံးနေပါလားဆိုတာကိုအေချာအာယုံပြုရင်ပြနေတဲ့အရာလေးတွေကိုစိုက်ကြည့်တဲ့နေရာမှာဟင်းရွက်လေးပြောင်းလဲသွားတယ်ကြော်တဲ့အကြော်တဲ့အကြော်လေးတွေကိုကြည်တစ်ခုပြီးတစ်ခုရဲ့နွမ်းသွားတာညှို့သွားတာကျုံသွားတာလေးတွေကပြောင်းလဲသွားတဲ့အနေကမပြဘူးလားစိတ်ညာကနေပြီးတော့မှတပြေးပြေးနဲ့ညှို့သွားတာလေးကမပြဘူးလားအဲ့ဒါပါဖြစ်တာပြောင်းလဲသွားတဲ့အမှုရာမမြဲပုံလေးကိုပြနေတာနော်ဒါဆိုချက်ရင်းတဲ့ကိုတရားရှုလို့မရဘူးလားဆိုရမှာလား
မယုတ်သီးထောင်းပြန်တော့လေမယုတ်သီးထောင်းတင်လာကမယုတ်သီးထောင်းပြန်ဟန်ကဒါလို့သင်ပေးထားတဲ့အတွက်ကြောင့်တော်တော်သင်များကဆိုပါတယ်မယုတ်သီးထောင်းတင်လာကနံမယုတ်သီးထောင်းတင်ဟန်ကယုတ်ငံမဟုတ်သူမဟုတ်မယုတ်သီးထောင်းလာနံနဲ့ယုတ်နံယုံနှစ်သိန်းအမြင်ရှင်းမယုတ်သီးထောင်းရင်အလုတ်လုံးဆိုကွာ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 နဲ့ထောင်းနေတာဒါနောက်လေးနဲ့တော့ကုသိုလ်တော့ဖြစ်ကောင်းဖြစ်နေပေါ့ဘာညာပေါ်တော့အခုမိဖို့ကြောင့်ရင်းဘာလင်းရကိုကအဲ့ဒါလေးကိုအလိုက်တဲ့ညီးပြီးတော့ပြီးနေရင်လည်းအမှန်ကိုမသိရင်မတူတာတော့မောဟမောဟလာပြီဆိုရင်အဲ့ဒီမှာကိုကတညီညီလေးလုပ်နေတာကပျော်နေရင်လောဘကလာဦးမှာကိုကခိုင်းနေတဲ့ကြောင့်စိတ်တိုင်းမကြတိုင်းအိုးငါမှသွားကြကစီသေးတဲ့နားကမပြိနိုင်ဘူးခဲ့ဆိုပြီးဒေါသနဲ့ကိုကကလုပ်နေရင်ပေါ့ပြီးဖို့ကြောင့်လည်းမှဘယ်မျက်စောင်းထိုးလို့ဉာဏ်ပေါ်လာငရဲမိကိုလှမ်းပြီးအာရုံပြုနေတာလား။ဒါမြဲမိဖို့ကြောင့်လည်းမှတနေ့တနေ့ဘာတွေလုပ်ကြ။ကိုတဲနေတာကလည်းမိဖို့မှမိမတော်ဘူးလား။မျက်စောင်းကလည်းပဲလန်းချိုး။အာရုံပြုတိုင်းပြောတာနော်။အခုတော့မြုပ်ပြီးထောင်းလိုက်တယ်။ပထမတော့ကမြုပ်ပြီးအတောင့်မဟုတ်ဘူးလား။အဲ့ဒီအကြောင်းလေးကိုအညာလေးပြလိုက်တော့ကြောင်းနေမသွားဘူးလားရေလေးဆင်လိုက်တဲ့အတွက်ကြောင့်နူးသွားတာကမိမိရဲ့ဟောဒီမာနေတဲ့ငရုပ်ကြီးလေးပြော့သွားပြီမကြောင်းသွားပြန်ဘူးလားအဲ့ဒီငရုပ်ကြီးလေးကိုစုံထဲမှာထည့်လိုက်တဲ့တစ်ချက်ထွေရင်တစ်ချက်ပြားသွားပြီတစ်ချက်ထွေရင်တစ်ချက်ပြားသွားပြန်အဲ့ဒီကနေတစ်ဖြည်းဖြည်းနဲ့မမွကျက်အောင်ပြည့်စည်သွားဘူးလားအတောင်ကနေပြီးတော့မှတစ်ဖြည်းဖြည်းပြည့်စည်ပြည့်စည်ပြီးတော့အမှုန့်ကြီးဖြစ်လာပြီဟုတ်ကလားမယုတ်ပြီးထောင်းရင်လည်းပြောင်းလဲသွားတာကိုကြည့်ရင်ပါပေါ်မယ်စူကြံညံ့လို့နေတာအခုတော့မယုတ်ပြီးထောင်းနေတာကနံမယုတ်ပြီးထောင်းနေတာကယုတ်ငါမဟုတ်သူမဟုတ်ထောင်းတာနံနဲ့ယုတ်နံယုတ်နှစ်သိန်းအမြင်ရှင်းထောင်းရင်အလုတ်လို့ဆိုတော့အလုတ်လို့လို့ပိုင်းတာနဲ့ကိုကလုတ်တော့လုတ်တယ်ခွက်ခွက်ခွက်နဲ့ထောင်းတာပဲရှိဘာလဲရမှာတော့ညံလိုက်ရမိဖို့ကြောင့်ညံအောင်လင်းနေရင်မယုတ်ပြီးထောင်းရင်တော့တရားမရနိုင်ဘူးလားအတောင်ကနေပြီးတော့မှတစ်ဖြည်းဖြည်းပြည့်စည်ပြည့်စည်သွားတာဒီပြောင်းလဲသွားတာအဲ့ဒီပြောင်းလဲသွားတဲ့အမူအရာလေးကိုကြည့်လိုက်ရင်မိမိရဲ့အဲ့ဒီထောင်းမှုလေးတွေကမယုတ်တိကြီးတွေပြည့်စည်ပြည့်စည်ပြည့်စည်သွားတဲ့ဗဟိတကံဒီသစ္စာတဏ္ဍာန်ကိုကြည့်လိုက်အဲ့ဒီအာယုံလေးတွေမြင်တိုင်းမြင်တိုင်းဖြက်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 နဲ့ချုပ်နေတာသိတိုင်းသိတိုင်းအသိကလည်းတတိပိတိချုပ်နေပါလားဆိုတာကိုမြင်တဲ့လိုက်ရင်အဲ့ဒီအသိအောက်မှာပဲမက်ဖို့မဆိုင်နိုင်ဘူးလားတမ်းမြေမြုပ်ပြီးထောင်းရင်လည်းကောတရားရနိုင်လေသဘောပေါက်လားဟိုမှာကတော့မြုပ်ပြီးထောင်းရင်ပုံကိုဟင်းချက်ရင်လည်းကိုတရားရသွားလားမိဖို့ကြောင့်လည်းမှာကိုအနာဂတ်မကြည့်ဘူးလားကြည့်သွားလားဘိက္ခုနီမကဒီတရားဟောပြီးတဲ့တရားပြန်လာလိုက်တဲ့အခါကျတော့အယဟန္တာဖြစ်သွားပြီအခုမိမိတို့တွေဒီမိဖို့ကြောင့်လည်းမှာချက်ခဲ့ပေါင်းများပြီတဲခဲ့ပေါင်းများပြီစံစည်းခဲ့ပေါင်းများပြီကျက်တော်နေမြုပ်ပြီးထောင်းခဲ့ပေါင်းလည်းများပြီဘဏ္ဍခလက်တွေအသုံးချသမားတို့မချဘူးလားယနေ့ကစပြီးတော့အတုံးချတတ်ပြီပေါ့ဆိုရမှာလားတမထဆိုတာကမိမိတို့ကစုနေုံနဲ့အချိန်ကုန်နေတာသူကအစုံမပြောင်းရဘူးတမထဆိုတာကအစုံမပြောင်းရဘူးတစ်ဆိုင်မှမစုနေရတယ်စုနေရတယ်အဲ့ဒီအာယုံကိုတည်တည်ပြီးအောင်တွူးစားရတယ်မပြောင်းပြည့်အောင်ချိန်နေရတယ်တည်ဖို့အတွက်ကိုတွူးစားတာကတမထတည်ဖို့အတွက်ကိုတွူးစားတာကတဏှိပြောရင်သမထဆိုတာသမာဓိပြဋ္ဌာန်းတယ်သမထရမှာဘယ်သူပြဋ္ဌာန်းသမာဓိဒီဖို့အတွက်ကတစိုက်မမနဲ့ဒါကိုပဲအအောင်ဆိုင်ပြီးကြည့်နေရတယ်မပြောက်ပြေအောင်စောင့်ရှောက်နေရတယ်ဒီအာယုံမှာပဲဆိုက်ဆူနေနေနေရတဲ့အတွက်ကြောင့်မလို့အာယုံကိုတော့ကိုယ်ကအလွတ်မခံတဲ့အတွက်တည်ကြည်တဲ့သဘောတော့မရှိဘူးလားမင်းရင်သို့တော်လည်းကြောင်းလဲသွားတဲ့အနေကိုမသိရင်ဉာဏ်ပေါ်လာဉာဏ်မပေါ်ရင်ဘလောက်ပဲကိုယ်ကကြိုးစားကြိုးစားနိဗ္ဗာန်မရပါဘူးအခုညံပေါ်အောင်လို့ပြောနေပါပြီမယုတ်သေးထောင်းတဲ့နေရာမှာစိုးယုံနဲ့ရမလားစိုးယုံနဲ့မရဘူးယုတ်ယုံနဲ့မရဘူးကိုယုံနာလုံးလုံးနေတာပဲဆိုပြီးတော့လေလိုက်ပြီးတော့မှအတွေးလေးနဲ့ပုံဖော်ပြီးလုပ်နေလို့လည်းမရဘူးတစ်ချက်ထောင်းလိုက်ဖြစ်ပြဲတစ်ချက်ထောင်းလိုက်ဖြစ်ပြဲနဲ့ဘလို့သွားနေရင်တော့ရမလားဟိုဖြစ်ပြဲလို့နားထားရရင်ဖြစ်ပြဲဖြစ်ပြဲနဲ့တစ်ချက်ထောင်းလိုက်ဖြစ်ပြဲတစ်ချက်ထောင်းလိုက်ဖြစ်ပြဲနဲ့ကြည့်ပါလားဟိုဖြစ်ပြီးပြတ်သွားပြီတစ်ချက်ထောင်းလိုက်ဖြစ်ပြီးပြတ်သွားပြီနဲ့ဘလို့လုပ်နေရင်တော့ရမလားအဲ့ဒီထောင်းတိုင်းထောင်းတိုင်းမှာပျက်စီးပျက်စီးသွားတဲ့အရာလေးတွေပြောင်းလဲပြောင်းလဲသွားတဲ့အရာလေးကိုကြည့်ရင်မြုပ်သေးထောင်းရင်းနဲ့လည်းဉာဏ်ပေါ်တယ်နော်ကျက်တုံလေးတွေကမထောင်းဘူးလားကျက်တုံလေးကမနှွာဘူးလား
ပြတ်တော်သွားတဲ့အခါမှာမိမိကရင်ဆုံးရှိတယ်အဲ့ဒီပြတ်တော်မှာရှိတဲ့ကောင်းလေးတွေပင်လေးတွေကိုလှိလိုက်ရတယ်လှိလိုက်ရရင်ကပျက်စီးသွားတဲ့သဘောမပြဘူးလားနဂုတ်ပုံတန်ရှိသေးရဲ့လားအဲ့ဒီပုံတန်လေးကြောင်းနေသွားတာကမမြဲဘူးလို့ပြောနေတာအဲ့ဒီမမြဲတယ်လို့ခန္ဓာထဲမှာထိလိုက်ပြန်တော့လေကိုယ့်ရဲ့အဲ့ဒီအာယုံကြီးပြုတ်နေတဲ့ကိုယ့်ရဲ့တိတဲ့စိတ်လေးတွေကလည်းပဲတအာယုံမိတအာယုံကြောင်းသွားကြောင်းသွားတိုင်းဟောတတိပိတ္တိကလည်းချုပ်သွားချုပ်သွားတာလေးကိုနောက်ကနေဉာဏ်ခန္ဓာတဲ့ဉာဏ်ရောက်အောင်တွင်းနိုင်မယ်ဆိုရင်အဲ့ဒီစက်တုံလေးဤနေရင်လေစက်တုံလေးကိုကိုကပင်တပြန်ကောင်းတပြန်လေးတွေကိုတိတိကျကျလေးနဲ့ခွန်လေးခွာလို့ရအောင်ဆိုပြီးလှိလိုက်လှိလိုက်တဲ့အချိန်လေးမှာကိုတတိချားရင်ဉာဏ်မပေါ်ဘူးလားဟုတ်ပါဘူးဒါကိုပဲစက်တုံလေးကျင်တာကနန်းကျက်တုံမိနေဟာကယုတ်ငါမဟုတ်သူမဟုတ်ကျက်တုံလိတာနန်းနဲ့ယုတ်နန်းယုံနှစ်သိန်းအမြင်ရှင်းသိရင်အလုပ်လုပ်ဆိုတော့စိုးယုံလေးနဲ့ကတော့ရပါမလားစိုးရမှာလားမြင်အောင်ကြည့်ရမှာလားဘယ်ထဲမှာပါလိမိဘကြောင့်နဲ့မှာဘယ်ထဲမှာလဲမိဘကြောင့်နဲ့မှာကျက်တုံထောင်းရင်နဲ့ကျက်တုံသိရင်နဲ့တရားသင်ပေးနေတာနော်ရတော့ပေါ့ပေါ့ရပြီလားကျက်တော်ခွန်လေးတွေခွာလိုက်ပြန်တယ်တစ်ခါပြီးတစ်ခါမကွာကြတော့ဘူးလားကွာသွားကွာသွားတာကပြက်သွားပြီးဒီဘက်မှာလည်းပုံတံလေးပြောင်းမသွားဘူးလားကိုကျက်တော်တစ်လုံးကိုအခွန်လေးပြီးဆုံးအောင်မပါခင်မှာလည်းညံပေါ်နိုင်တယ်လက်ကလည်းစိုက်သွားနိုင်တယ်ဟုတ်ကောဟုတ်ကလားအဲ့လိုဆိုရင်ကိုရဲ့တန်တံမှာတတိထားလိုက်ပါအစင်းနဲ့မျက်စိစုံတိုင်းစုံတိုင်းမှာပါစိတ်ပေါ်တော့ဒါလေးကိုသင်ပြထားတဲ့အခါမှာအစင်းမျက်စိရုပ်ရှုပြီးမြင်သိစိတ်နဲ့ရှုပါမည်လို့ဒီလိုပေါ်မတင်ထားဘူးလားမြင်သိစိတ်ကနာအစင်းကရုပ်မျက်စိဒီကဘာနဲ့ပါပေါ်အဲ့ဒါလေးကိုဒါရုပ်ဒါနာဆိုပြီးလိုက်တရုပ်ခွဲပြီးတော့မိမိကဉာဏ်ထဲမှာစဉ်းစားပြီးသားကိုလက်တွေ့ကြကြရှုတဲ့အခါကျတော့ဩဒါကရုပ်ဒါကနာလို့လိုက်ပိုင်းစားကြလို့ဒီမှာခန္ဓာတွေပြတဲ့တရားတွေကိုပရိဒတ်မှာတော့ပြောသွားပြီးမမြဲပုံမမြဲပုံတွေကိုမြုပ်သီးခွာမြုပ်သီးချောင်းရင်းနဲ့လည်းသိခဲ့သလိုကျက်တုံလေးခွာရင်းနဲ့လည်းသိသွားပြီးအဲ့လိုသိသွားရင်ကလေကိုယ်ခန္ဓာတဲ့ဉာဏ်ရတဲ့အခါမှာဒီအာယုံလေးတိုက်တိုင်းတိုက်တိုင်းမှာမမြင်ဘူးလားပထမကျက်တုံခွန်လေးကိုတွေးလိုက်တဲ့အမြင်ကျက်တုံလေးခွာချလိုက်တယ်အဲ့ဒီခွာချလိုက်တဲ့ကြောင်းလေးတဲ့အမြင်လေးတွေကလည်းတစ်ခုပြီးတစ်ခုကြောင်းသွားဘူးလားကျက်တော်အခွန်လေးတစ်ခွက်ဘက်ကိုခွာလိုက်တဲ့အခါမှာစလန်သွားတယ်တဖြည်းဖြည်းနဲ့လန်ကျသွားတယ်တဖြည်းဖြည်းနဲ့တွန့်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 သွားပြီးတော့ကိုယ့်ရဲ့လက်ထဲမှာအဲ့ဒီလိုဓာလေးနဲ့ပြီးဆွဲယူသွားတဲ့အရင်ဓာလေးကမပြောင်းလဲသွားဘူးလားအဲ့ဒီပြောင်းလဲသွားတဲ့တရည်ရည်ပြောင်းလဲသွားတဲ့အာယုံအစင်းအာယုံပါဗဟိတမှာလည်းပြောင်းလဲလို့ပြည့်စည်တယ်လို့ကိုယ့်အမြင်မှာလည်းပဲပြောင်းလဲသွားတဲ့အမှုရာသိလိုက်တဲ့အသည့်ဘယ်ဟာချင်းစားလဲကြည့်လိုက်စမ်းမှဘာမြဲတော့အာယုံလည်းမမြဲပါဘူးသိရသည်လည်းမမြဲပါအဲ့ဒါကိုနောက်ကညံလိုက်မယ်ဆိုရင်အရှိနဲ့ဒီကိုက်မကိုက်ဒါမြင့်ကျက်တော်ခွာရင်းတဲ့ကိုတလုံးမကုန်ပါတလုံးလေးပါအဲ့ဒီအခွန်လေးမကွာခင်ကိုပဲညံရောက်သွားနိုင်တယ်ဒီတလုံးနဲ့လည်းနှိပ်ပါမရနိုင်ဘူးလားဒါမြင့်ရင်ပဲထဲမှာရနိုင်တော့ဒီလိုကြောင့်လည်းစိတ်လိုက်တင်ပေးနေတယ်နော်မကောင်းဘူးလားသေးချာအာယုံပြုအဲ့ဒီတစ်ခုကိုပိုင်ရင်ကျန်တာအကုန်လုံးရတယ်မိမိတို့အလုပ်ကမှလုပ်နေကြတဲ့ပုံစံတွေနဲ့ရုပ်စည်းတွေစာရေးတယ်အဲ့လိုစာရေးတဲ့အခါမှာကာကြီးကိုရင့်မဲ့ဆိုရင်ပထမဆုံးစပြီးစွဲရကနေဝိုင်းလာတဲ့ဘာငယ်လေးဖြစ်တဲ့အချိန်ကိုတရည်နဲ့မပြတ်သွားဘူးလားပြက်ပြီးတော့အစားထိုးခဲ့တာနော်နောက်တစ်ချက်လည်းပဲအဲ့လိုစွဲလိုက်တဲ့ပြက်ပြီးအစားထိုးလိုက်တဲ့အရာလေးတွေကိုကိုကသတိချမ်းမဲ့ဆိုရင်ဗိဒ္ဓအပြက်ကိုမြင်တယ်လို့ကိုယ့်ရဲ့အမြင်အာယုံလေးတွေရိခဏဖြစ်သွားတာကိုနောက်ညာကလိုက်ရင်စာတစ်လုံးမပြီးခင်မှာလည်းပဲဉာဏ်ပေါ်နိုင်တယ်။အဲ့ဒီအချိန်မှာသိသွားရင်လည်းနိဗ္ဗာန်မရောက်တော့မှအပင်မတို့ဘူးလား။ကျေးဇူးမများဘူးလား။ငါကိုယ်တော့ကရေးခဲ့ပါသည်မောဟရင်းနဲ့ငါကိုယ်တော့ကရေးခဲ့ပါသည်ပြာလောင်ကတ်တဲ့တောကရင်းနဲ့ငါကိုယ်တော့ကရေးခဲ့ပါသည်အော်အလိုကျတဲ့တမဲမှုတွေနဲ့များစွာပြည်သားတွေတောင်းကျန်ခဲ့တာအခုတခါအတိတရားလေးတွေ့ပြီးသတိစားလိုက်တဲ့အခါကျတော့မိဖို့ကြောင့်လည်းမရရင်ကဲစာရင်းနဲ့ကောင်မရနိုင်ဘူးလားအဝတ်စော်ရင်းနဲ့လည်းမှန်ကောမှန်ရလားရောင်းရင်းဝယ်ရင်းနဲ့ကောစံစည်းရင်းနဲ့ကောစကလုံးကောက်ရင်းနဲ့ကောအိုးရတရားတွေကအများကြီးပါတစ်ကိုယ်လုံးတစ်ကောင်လုံးမှာပြနေတဲ့တရားတွေကအများကြီးအဲ့ဒီပြတဲ့တရားလေးတွေကိုသေချာမြင်အောင်ကြည့်မယ်ဆိုရင်တော့ကိုယ့်ရဲ့တန်တမ်းမှာသင်စားသိတဲ့အသိလေးတွေမပေါ်လာပါဘူးလား
အေးဒါကြောင့်မလို့ကိုယ့်ရဲ့တန်တန်မှာသင်စားရှိတဲ့တရားတွေကိုကောင်းစွာမြင်သိအောင်ကြည့်ဖို့အတွက်အခုဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတော်မှာအမျိုးကောင်းမိန်းကလေးဟာသူ့လျောင်ချားကနေပြီးတော့ဘိက္ခုနီမှာဝတ်ဖွင့်မပေးတဲ့အတွက်ကြောင့်အိမ်မာနေရင်ကြိုးစားသွားတာဘယ်ထဲမှတရားရသွားဘာလုပ်ရင်းနဲ့ကြီးရွယ်ကျော်ရင်းနဲ့ကိုရသွားတယ်ဆိုတော့အလွန်ကိုအတုခိုးစရာမကောင်းလားကဲမိမိတို့လည်းပဲအဝတ်လေးတွေကိုရှော်ခဲ့ကြတယ်မဲတာလေးတွေမဲတာလေးတွေအပေါ်မှာဟောကြည်စမ်းပါအောင်ကိုဝတ်လိုက်တယ်ဟောဒီခန္ဓာကိုယ်မှာဝတ်လိုက်တဲ့နေရာလေးတွေမှာကြည်စမ်းပထမဖြူစင်နေတာတပြင်းချင်းနဲ့မနဲ့ကနေညက်လေးကိုတတိထားလိုက်တော့မဲညစ်လာပြီမပြောင်းသွားဘူးလားဟောဒီခန္ဓာကိုယ်ကြီးမှာလည်းညစ်သေးတဲ့အရာတွေကအပြည့်ရဲ့ဟောဒီခန္ဓာကိုယ်မှာပြတဲ့အရာတွေကအညစ်သေးနေသည်ကြည်စမ်းဖြူနေတဲ့အရာလေးကိုမဲသွားခဲ့ပြီပြောင်းလဲသွားတဲ့ဗိဇ္ဇာကိုကြည်ရင်ကနေပြီးကိုယ်ခန္ဓာနဲ့ညံသွင်းလိုက်ရင်ကိလေသာအညစ်ကြေးတွေတောင်းချမ်းသမျှကိုစင်ကြယ်အောင်လုပ်နိုင်တဲ့အခွင့်အရေးတစ်ခုမပေါ်လားပေါ့လားအဲ့ဒါဆိုရင်ခန္ဓာရဲ့ဗာလဲရမယ်ဒါဆိုရင်ကိုယ့်ရဲ့ခန္ဓာရဲ့ဉာဏ်လဲဖို့အတွက်ကပြောထားတဲ့တရားတွေပေါ်မှာအာယုန်တွေကတိုက်ပါနိုင်မယ်အစဉ်အာယုန်အကံအာယုန်အနံအာယုန်အရသာအာယုန်အတွေ့အထိအာယုန်ကြံတွေးတရားအာယုန်ရဲ့လို့များစွာမရှိဘူးလားအဲ့ဒီအာယုန်မျိုးစုံကတိုက်တိုင်းတိုက်တိုင်းမှာကြံတဲ့အာယုန်ပဲတိုက်တိုင်းနုတဲ့အာယုန်ပဲတိုက်တိုင်းအကောင်းအဆိုးကိုတတ်မှတ်လိုက်ပြီဆိုတာနဲ့လောဘဒေါသမလာဘူးလားကောင်းတဲ့အာယုန်ဆိုးတဲ့အာယုန်ဘာတွေပဲပြက်ပြက်ဘာနဲ့ဘာပေါ်တာဟုတ်ယုံနာပေါ်တဲ့အကောင်းဆိုးတွေဖြစ်ပြီးဒီမှလာပြက်မှလာဟုတ်ကောင်းတဲ့အာယုံနဲ့ယုံနာဖြစ်ပြဲဆိုးတဲ့အာယုံနဲ့ယုံနာဖြစ်ပြဲအဲ့ဒါကိုမြင်လိုက်တဲ့ဉာဏ်နောက်မှာလောဘဒေါသသိမသိလောဘဒေါသသိရင်ပြိဿုံကပြက်နေတာပဲလောဘဒေါသလာနေမြပြိဿုံကမဆုတ်လက်ဆက်မလားယနေ့မိမိတို့တွေကသွားရင်လာရင်လုံရင်ကန်ရင်ချက်ရင်ပြုတ်ရင်စားရင်တောက်ရင်တဲ့ကိုတရားရဖို့ကြိုးစားဖို့အရေးကိုဒါသိနေတာပါနောက်တော့ကတော့သင်တဲ့အတိုင်းလေးမှလည်းပညာသိနဲ့နတ်ဆုံးပြီးတော့ရှေ့မတက်တာဒီဘာမကိန်းလို့တရားကတော့သင်ပြီးရင်တော့လေးနဲ့ပဲနတ်ဆုံးနေကြတာအစုံနဲ့သင်ပြီးလိုက်ရင်အစုံမှရင်နတ်ဆုံးနေကြအဲ့လိုနဲ့ယူရင်းယူရင်းကနေပြီးတော့ဘုကအိုးခန္ဓာမှာပြတာဒုက္ခသစ္စာရဲ့ဆိုဒုက္ခသစ္စာလုံးကိုအသိရွတ်တော်တာပဲဖြစ်ဖြစ်လို့သင်လိုက်ရင်ဖြစ်ဖြစ်ကိုအသိရွတ်တော်တာပဲယုံနာလို့သင်လိုက်ရင်ယုံနာလို့ပဲအသိရွတ်တော်တာပဲခန္ဓာလို့စုပေါင်းတဲ့နေရာလေးနဲ့သင်ပြီးလိုက်ရင်စုပေါင်းတာနဲ့ချင်းကုန်သွားပြီဆိုတော့ကိုယ့်ရဲ့တန်တမှာနေရာမရွေးအချိန်မရွေးမှာအယွတ်မြတ်တာလမ်းဆုံးပြီးတော့တကယ်သိနိုင်တဲ့အတိရောက်အောင်မကြိုးစားခဲ့တော့ဝိပဿနာဉာဏ်ပေါ်ရဲ့လားဒါမြင့်ဝိပဿနာမှာပညာပြန့်ချမ်းတယ်လို့မှတ်ချာဝိပဿနာမှာဘာလို့ပြန့်ချမ်းသမထမှာကသမာဓိပြန့်ချမ်းတယ်ဘာပြန့်ချမ်းလဲသမာဓိနဲ့သွားနေလို့ကတော့ရပါမလားသမာဓိမှာကသမထသမာဓိမှာကမိမိတို့ရဲ့တန်တန်မှာတည်ငြိမ်မှုကိုအလေးထားတယ်။ဘာကိုအလေးထားလဲ။တမထသမာဓိမှာကတည်ငြိမ်မှုကိုအလေးထားတယ်။လှုပ်ရှားလို့မရဘူး၊ညှစ်ရှားလို့မရဘူး၊အာရုံကြောင်းလို့မရဘူး၊အဆူကြောင်းလို့မရဘူး၊အမှုရာကြောင်းလို့မရဘူး။ဒါကြောင့်မလို့ခဏခဏမပြောင်းရင်ခဏခဏပြောင်းရင်မင်းတို့သမာဓိပြည့်တယ်လို့မဆိုလားဆိုလား။ခဏခဏပြောင်းရင်ဘာဖြစ်တယ်။ဒါကြောင့်မပြောင်းရင်ပေတိရှုချာမလာဘူးလား။အဲ့လိုဆိုတော့တရားရရောလားခဏခဏပြောင်းလို့သာသမာဓိပြည့်တယ်ဆိုရင်ဈဉ္ညာလျှောက်နေတာအမြဲတမ်းမပြောင်းဘူးလားအမြဲတမ်းမလှုပ်ရှားဘူးလားဈဉ္ညာကြောင့်လျှောက်ရင်းနဲ့တရားရတာဒီကောမရှိဘူးလားဟိုကိုကခဏခဏသာပြောင်းနေလို့သာတရားမရဘူးမင်းတို့တွေမပြောင်းကြနဲ့ဆိုရင်ခဏခဏမပြောင်းဘဲနဲ့တဏှာထဲမှာတည်နေပြီးတော့နေတာဒီဘုသူ့အလုံးသမထရဲ့အလုံးသမာဓိရဲ့အလုံးဝိပဿနာကြတော့ခဏခဏပြောင်းပြောင်းနေတဲ့အသစ်အသစ်တွေကိုသိအောင်ကြိုးစားနေတာဝိပဿနာဆိုတာကတစ်ခုပြီးတစ်ခုအချိန်မီမပြောင်းလားပြောင်းလားအဲ့ဒီပြောင်းနေပြောင်းနေအသစ်အသစ်တွေကိုတိပြီးတော့လိုက်လိုက်ကြည့်နေတဲ့ဉာဏ်လေးကိုယ်တန်တန်အားကောင်းရင်အရှိနဲ့အသစ်ဟာတစ်ဖြက်ဖြက်ကိုက်နေရင်ဖြစ်ဖြစ်မမြင်ဘူးလားမြင်ပါလားအဲ့ဒီသဘောလေးတွေကိုမပိုင်တဲ့အတွက်ကြောင့်မလို့ခဏခဏပြောင်းရင်သမာဓိပြည့်တယ်ဆိုပြီးတော့ပြောနေကြတာအခုမိမိတို့ကခဏခဏပြောင်းတာမပြောင်းတာရှုချနေပြီလေအဲ့တော့ရှုချနေတဲ့ပြောင်းပြရလို့ဒီလားတချို့ကမခံနိုင်လို့ပြောင်းလာကိုပဲအင်းခဏခဏပြောင်းသမာဓိပြည့်တယ်ဆိုတော့အသိဉာဏ်မှမလိုက်ရင်တော့ဖြစ်မှာပေါ့အသိဉာဏ်လိုက်မယ်ဆိုရင်တော့ဝိပဿနာအရာမှာခဏိကသမာဓိ၃ပါးသုံးတာ
ခဏိကတမာတိအရှိတခုကိုတိလိုက်တဲ့နေရာမှာတိပြီဖြစ်ဆိုတာနဲ့အဲ့ဒီပုဂ္ဂိုလ်ရဲ့တန်တာတမာတိမကြည့်ဘူးလားဖြတ်ခနဲ့လောက်တာလေးပေါ်တယ်တိလိုက်တယ်အဲ့ဒီအချိန်ကမှတိတယ်ဆိုကြတဲ့ဘုကကြည့်လိုက်ပါဒီအာယုံပေါ်မှာကြည့်လိုက်လို့ပဲအဲ့ဒီအာယုံကိုမကြည့်လိုက်ရင်တိပါမလားအာယုံတခုပေါ်လိုက်တယ်လောက်ခနဲ့ပေါ်တယ်တိလိုက်တယ်တမာတိဖြစ်သွားပြီတင်းခနဲ့ပေါ်တယ်တိလိုက်တယ်တမာတိဖြစ်သွားပြီဘာလို့တမာတိဖြစ်တဲ့ပြီးတော့ပေါ်တဲ့နေရာလေးဒီမှာတိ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 နေတဲ့တတိအဲ့ဒီတတိတရားလေးကအဲ့ဒီပုံမှာစိတ်အာယုံပြုတ်ပြီးတော့လုံးဝတော့မဆိုင်ခံရဘူးလားအဲ့ဒီအာယုံလေးပုံမှာတည်လို့လည်းပဲတည်ပြမရဘူးလားဒါတမာတိတော့တည်သွားပြီအဲ့ဒီတမာတိလေးကိုတည်သွားတဲ့အခါမှာဒီနေရာလေးကိုဆက်ပြီးတော့တည်တော့ဝိပဿနာဆိုတာဘာပြချမ်းပညာကထမ်းတယ်ပညာကထမ်းတဲ့အတွက်ကြောင့်ဒီသဘောလေးကိုကြည့်တဲ့အခါမှာဒီနေရာလေးမှာပေါ်ပြီးတော့တည်ကျနာလာဖြစ်သွားတာလားအပြောင်းမကောင်ကြည့်တာလားပြောင်းလဲတာကိုမြင်အောင်ကြည့်တာလားအဲ့ဒီသဘောလေးကိုတိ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 သွားရင်ပညာသက်ထမ်းပြီပညာသက်ထမ်းရင်ဖြစ်ဖြစ်ကိုမြင်ပြီးနောက်တစ်ချက်ပေါ်လို့မရှိတာတွေမြင်ရင်အဲ့ဒီဉာဏ်ကြီးတဲ့အောက်မှာတမာတိပါတိပါပါသွားတယ်ပညာကအပြည့်ကိုမြင်နေဆုံးတဲ့ကောကအဲ့ဒီမြင်မှုအာယုံကိုကြည့်လိုက်သမ်းမှာဒီအာယုံကမတည်ရင်တော့မြင်မှာမလားဒါမြင်တမာတိပါမှာပါအဲ့ဒီအာယုံလေးပျောက်သွားရင်ဒီတိတဲ့စိတ်ကရှိသေးလားအဲ့ဒီဉာဏ်လေးကမပြည့်ဘူးလားပြည့်လားကဲနောက်တစ်အာယုံပေါ်ရင်နောက်တစ်တိမလိုက်ရဘူးလားအဲ့ဒီမှာပေါ်တဲ့ဉာဏ်ကလည်းပဲအစတုံးပြီဆိုရင်မိမိရဲ့တဏ္ဍာမှာဖြစ်ချက်ကိုမြင်မြန်ပြီးကဲပထမမှာပါတဲ့သမာဓိရှိသေးလားနောက်တဉာဏ်နောက်သမာဓိအစ်စ်မလာဘူးလားအဲ့ဒီလိုနဲ့ပြောင်းလဲပြောင်းလဲသွားတဲ့အစ်စ်အစ်စ်တွေကိုမြင်အောင်ကြည့်နေတာဒီမိမိတဏ္ဍာမှာခဏိကသမာဓိလို့ခေါ်သည်ဘာလို့ခေါ်တော့ဘယ်အရာမှာလဲဝိပဿနာအရာမှာဘယ်အရာမှာလဲဒါကြောင့်မလို့ကိုကဆိုင်ဆိုင်ဆူဆူနဲ့သာကြည့်နေမှဆိုရင်ကိုကအဲ့ဒီခုနအရွက်လေးကိုအာယုံလေးပြူပြီးတော့မှဒီအာယုံလေးကိုမပြောက်အောင်လို့ဗတ္တဝီပတ္တဝီနဲ့ပဲကြည့်နေမှမာရာပြောတာဒီသာလာပတ္တဝီကဗတ္တဝီပတ္တဝီပတ္တဝီနဲ့ဆူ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 ပြီးတော့ကြည့်ပြီးမပြောင်းလဲအောင်လို့ကိုကတည်ငြိမ်တဲ့အသွင်နဲ့ရအောင်ယူနေမယ်ဆိုရင်အနိစ္စမြင်ပါလားမမြင်ပါဘူးဗျာမမြင်ဘူးနော်ဒါကြောင့်သမာဓိဒီသမာဓိပြတ်ထန်းတာဒီဘယ်လုပ်လဲမင်းရင်သမထတော့အခုတော့ပြောင်းလဲသွားတဲ့အမူအရာလေးကိုအရွက်လေးစင်းရကနေပြီးတော့လန်းဆန်းရကနေမြို့သွားတာနွမ်းသွားတာနွမ်းသွားတာကျုပ်သွားတာဘာပဲပြောပြောပြောင်းလဲသွားတာအဲ့ဒီပြောင်းလဲသွားတဲ့အမူအရာကိုကြည့်ရင်းနဲ့ဥရေကဟိရွက်ကတရားဟောပြီးသွားတာခန္ဓာရဲ့ဉာဏ်နဲ့လိုက်တော့ပြွဲပြွဲပြက်နေတဲ့သဘောတွေကယုံနေနေရဲ့အသွင်ကိုဉာဏ်မှချင်းတော့ဓာတ်တည်သွားတယ်အနာကံပါတည်သွားတာမိဘကြောင့်လေးဉာဏ်အောင်လင်းလိုက်တာအဖို့တန်သွားတယ်နော်တန်တရာကလွတ်လောက်အောင်ကိုလည်းစွမ်းအားမကြည့်ဘူးလားအေးသာသနာတော်မှာအဲ့လောက်ကြီးပြင်းပြန်စွာတရားသူရသွားတာကိုအံ့ွယ်အနေနဲ့သံဃာတော်ဆင်မြတ်ကြီးကဓမ္မသဘင်မှာစီးဝေးကြဩတဲ့ဒီခြေတိကာမဟာအလွန်ကိုပဲဉာဏ်ကြည့်လိုက်တာအလွဲတကူနဲ့တရားသူကိုရသွားလိုက်တာအတော်အံ့ွယ်ပါလားအဲ့ဒီစကားကိုဘုရားကကြားတော့ခြေသားတို့ဘယ်စကားနဲ့တိုင်ပင်စည်းဝင်တာမှန်ပါဗျာဒီခြေတိကမရဲ့အလုံးလင်းမြန်စွာတရားတို့ရတာကိုဘာကြောင့်များခုလို့ရတယ်လဲဆိုတာသိကြလို့ပါဗျာခြေသားတို့တဲ့တခြားကြောင့်မဟုတ်ဘူးကောနာကမြတ်စွာဘုရားလက်ထက်တုန်းကဟောဒီခြေတိကမသည်သိရွယ်သိခဲ့ပြုလုပ်ထားတဲ့မန္တန်မြင့်နေခြင်းတိစီဝရိနှင်ငန်းတွေကိုလှူဒန်းတဲ့ကုသိုလ်ကတ္တဗဗျာလက်ထက်မှာအနည်း2000တောင်မှကျိုးစားကြင်ကြံအားထုတ်ခဲ့တဲ့ဝိပဿနာရဲ့စွာအတိတွေသူ့မှာမရှိခဲ့ဘူးလားအဲဒါကြောင့်မလို့ပြင်းပြန်စွာအတိတစ်ချက်လေးဝင်လိုက်ချင်တဲ့ကိုယ်တန်တန်မှာဉာဏ်ရောင်လင်းပြီးတော့မှဘီးဘူကြောင့်ထဲမှာအနာဂံတည်တာကအတုလူစရာမကောင်းဘူးလားကိုယ်တွေကအနာဂံမတည်ခြင်းနေပါစေအနိစ္စတွေမြင်လိုက်ရင်ကိုထုတ်တန်သွားပြီဟုတ်သလားအဲ့လိုဆိုရင်မိမိတို့ကစွန်ရွက်လေးတွေကိုလည်းမသိဘူးလားကစုံရဲကိုတိတ်တဲ့အခါမှာဖြတ်ခနဲ့ဖြတ်ခနဲ့ချိုးသွားတယ်ချိုးသွားတယ်မပြည့်စည်သွားဘူးလားအဲ့ဒီပြည့်စည်သွားတာကိုကြည့်နေရင်မမြဲတဲ့အနိစ္စကိုယ်တန်တန်မှလည်းတစ်ခါချိုးလို့တစ်ခါမြင်လိုက်တဲ့အမြင်လေးဒီရုပ်ခနဲ့ရုပ်ခနဲ့ချုပ်မသွားဘူးလားအဲ့ဒီပုံမှာအာယုံလေးပြုပြီးသိတဲ့သိလေးကလည်းဟောတစ်ခါချိုးလိုက်တတိပြောက်သွားလိုက်နောက်တစ်ခါချိုးလိုက်အစားချိုးလိုက်တတိပြောက်သွားလိုက်နဲ့အဲ့ဒီပြောက်သွားတဲ့အမှုရာလေးကိုပစွန်ရွက်လေးကိုစိတ်ရင်းကနေစိတ်ကိုယ်ကအကဲခတ်လိုက်ရင်တတိပိတိပြောင်းလဲသွားတဲ့အစာချုပ်မှုပြက်သွားမှုလေးကိုအကဲခတ်လိုက်ရင်ယနေ့တော်စင်များပစွန်ရွက်တစ်စီးမကုန်ခင်လည်းရနိုင်တယ်နော်ဟုတ်ကောဟုတ်ကလားသ
ဘောကပေါက်တာမိဘကြောင့်လည်းသာရနိုင်လို့မိဘကြောင့်လည်းတရားရနိုင်တယ်ကိုကစေတုတ်တဲ့ပုဂ္ဂိုလ်တွေလည်းဖြူနေတဲ့အရာလေးပေါ်မှာအဝါရောင်လေးတုတ်လိုက်တယ်ဖြတ်ဆိုအဝါရောင်လေးတစ်ချက်ဆွဲလိုက်ရင်အဖြူပြောက်မသွားဘူးလားအဝါရောင်လေးစားမထုတ်လားဟုတ်စိတ်တုံရင်နဲ့ကြောင်းလဲသွားတဲ့အမှုရာလေးတစ်ချက်တစ်ချက်ကိုတတိထားလိုက်ရင်အဲ့ဒီပုဂ္ဂိုလ်ခန္ဓာထဲမှာလည်းကြောင်းလဲသွားတဲ့အမှုရာကိုထင်ထားတဲ့အတိုင်းကညံရအောင်ကြည့်ကြရင်စိတ်တုံရင်ကိုမရနိုင်ဘူးလားမှန်ကောမှန်ရလားအိုတရားတရားတွေဟာနေရာတိုင်းမှာမရှိဘူးလားနေရာတိုင်းမှာရှိနေတယ်အိုတိုက်တဲ့ပုဂ္ဂိုလ်တွေလည်းပဲဟုတ်ကဲ့မိသွေးမိဖို့လည်းပဲချက်ချက်ချင်းနဲ့ပဲချက်ချက်အိုကမဲနေတယ်အဲ့ဒီမဲနေတဲ့ကိုသည်ပထမတော့ကကိုကတည်လိုက်ချာကဝင်နေတာပါအဲ့ဒီဝင်နေတဲ့ကိုလေးကိုတည်ရင်တည်ရင်ကနေပြီးတော့မဲလာမဲလာတာလေးကိုကြည့်ချင်းအဖြစ်ပြောင်းလဲသွားတဲ့အမှုရာမပြဘူးလားပြောင်းလဲသွားတဲ့အမှုရာပြပြီအဲ့ဒီပြလိုက်ခြင်းကိုကြည့်ချင်းအဖြစ်အော်ပထမကိုလေးဝင်နေပါလားအခုမဲသွားပြီဝိညာဉ်ကနေမဲသွားတာကိုကြည်ချင်းအဖြစ်ပြက်သွားတဲ့သဘောမပေါ်လွင်ဘူးလားပြက်သွားတဲ့သဘောပေါ်လွင်နေအဲ့ဒီပေါ်လွင်သွားတဲ့ကြောင်းတဲ့ခုလေးကိုအတိကတ်လိုက်မယ်ဆိုရင်တော့ဗဟိတရဲ့မမြဲမှုအနိစ္စတည်းကိုတန်တန်မှာအရှိကခေါ်သွားပြီတန်တန်မှာပေါ်လာတဲ့အနေနာလေးကိုဉာဏ်ကလိုက်လိုက်မယ်ဆိုရင်ခန္ဓာတွင်မှာအဲ့ဒီအာယုလေးပြုပြီးဖြစ်လာခဲ့တဲ့အတိဒီအာယုကလည်းပဲပေါ်လာကြောက်လိုက်ကိုယ်ရဲ့ခန္ဓာမှာမပေါ်ဘူးလားပေါ်လာလားဖြူတော့ကဖြူတဲ့အကြောင်းလေးမဲသွားတာကိုကြည့်ချင်းအဖြစ်ဗိဒ္ဓကအိစ္ဆာကိုမြင်လိုက်ပြီဖြူတဲ့အဖြူလေးကိုမြင်ခဲ့တဲ့အာယုံရှိသေးလားမဲတဲ့အာယုံလေးကိုမြင်တဲ့အာယုံကအစမထုတ်ဘူးလားအဲ့ဒီအာယုံလေးကဘာမှပမာလဲခန္ဓာမှာလာပြီးတော့မျက်လုံးရဲ့ပေါ်ရခန္ဓာလေးမှာနေရာယူမယ်ကိုကသိတဲ့အစီကစိတ်မှာနေရာယူမယ်ဟောဗိဒ္ဓကလည်းတစ်ဆင့်ခန္ဓာတွင်းကိုမြင်သွင်းလိုက်မယ်ဆိုရင်ကိုမြင်ရမယ်အမြင်ဒီဟိုးတိုက်ရင်းနဲ့ဓမ္မမဟုတ်ရင်သမင်းဟိုခင်းဟိုတဲ့ရင်းနဲ့မိဒီရဲ့အစီဟတ်မှုကြောင့်ပြလာတဲ့မဲသွားတဲ့အရာလေးတွေပေါ်မှာတစ်ခုချင်းတစ်ခုချင်းကိုသတိထားနေရင်တရားမရနိုင်ဘူးလားမဲသွားတဲ့ကိုလေးကိုပြန်တိုက်ရင်မဝင်ဘူးလားဝင်မလားတစ်ချက်လေးပြုတ်လိုက်တာနဲ့မဲသွားတဲ့နေရာကြီးပြောင်းသွားတာပဲနောက်တစ်ချက်ပြုတ်လိုက်တာနဲ့မဲသွားတဲ့နေရာကြီးပြောင်းသွားတာပဲအဲ့လိုပြောင်းသွားပြီဆိုရင်ဟောမဲတဲ့အရာလေးကလည်းပဲမမြဲပါလားပြောင်းလာလေးကလည်းဆက်ကဆက်ကတည်းကပို့မပြောင်းလာဘူးလားပြောင်းလဲသွားတဲ့အမှုရာတွေကဆက်ကဆက်ကမပြောင်းဘူးလားပြလားအဲ့ဒီဗိဒ္ဓမြင်ကနေပစ္စတ္တသဏ္ဍာန်ကိုပြန်ကြည့်လိုက်ရင်တစ်ချက်ဆွဲလိုက်တဲ့အမြင်နောက်တစ်ချက်ဆွဲလိုက်တဲ့အမြင်တစ်ချက်သေးပေါ်နေတာလားအစားတို့ပေါ်နေတာလားခန္ဓာတွေကိုညံသွင်းလိုက်ရင်တတိပိတိပြောင်းလဲနေတဲ့ပြတ်သွားတဲ့အမှုရာလေးကိုမြင်လိုက်ပြီဆိုရင်ကိုယ်တန်တန်မှာဉာဏ်ဥသိရတဲ့အတိလေးဟာဘလောက်တန်ဖို့ရှိတယ်မေးရင်ပညာပြတ်တဲ့ဝိပဿနာဉာဏ်ဟာကိလေသာကိုမပယ်ဘူးလားပယ်တာလားအဲကိလေသာကိုပယ်တဲ့အတွက်ကြောင့်ကိုယ်တိုက်ရင်ကောမရဘူးလားသမင်းဟုတ်တဲ့ရင်ကောမရဘူးလားအင်းဟုတ်တဲ့ရင်နဲ့လေအဲ့ဒီသဘောလေးတွေကိုကိုယ့်ရဲ့တဏ္ဍာမှာဉာဏ်ပေါ်အောင်ကြည်ဒါဆိုရင်အဆင်ပြေဘူးလားပြင်လားမှန်ကောမှန်ရလားအခုတော့ဘုရားရှင်ကိုရောမြတ်ကြီးကအေးတဲ့အဲ့ဒီစွမ်းအားကြီးတာတွေကတခြားကြောင့်မဟုတ်ဘူးသူလုပ်ခဲ့တဲ့ကုသိုလ်စွမ်းအားမရှိဘူးလားရှိတာမိမိတို့ကလည်းကုသိုလ်ဆောင်မရှိဘူးလားအဲ့ဒီကုသိုလ်ဆောင်ရှိလို့အခုလိုတရားရင်နာရတယ်တရားတွေအထုတ်ခွင့်ကျုံနေအခုလိုအထုတ်ခွင့်ကျုံတဲ့အခါမှာဒါလေးတွေကိုအအောင်ပြုပြီးတော့မှသွားတာလာတာလှုပ်ရှားတာလေးတွေကိုပြန်ကက်ခတ်ရင်ကိုကသမင်းနေတိုင်းမစားဘူးလားကဲသမင်းနေတိုင်းစားတဲ့အခါမှာတော်စင်မြတ်သမင်းတွေကိုထည့်တော့ကတော့ပကံထဲမှာအဖြူလေးတွေဟုတ်သလားအဲ့ဒါကိုစာရင်နာကနံစာနေဟံကယုတ်ငါမဟုတ်သူမဟုတ်စာရဏံနဲ့ယုတ်နာယုံနဲ့တဲ့အမြင်ရှင်းစာရင်အလုပ်လုပ်ဆိုပြီးပလုတ်ပလောင်းစာနေလို့ရမှာလားဟောဒါလေးကိုပဲဟေးစာနေတဲ့နေရာမှာဖြစ်ပြဲဖြစ်ပြဲနဲ့ယုတ်ရင်းစားပြီးတော့လဲဟိုနေမဲမစားစာနေတော့ကိုရမှာလားဒါကြောင့်မလို့စာရင်ဘာမှမဖြစ်တာအဲ့ဒီစာနေတဲ့အချိန်ကမှသမင်းလေးဖြူနေတဲ့အရာလေးအဲ့ဒီဖြူနေတဲ့အရာလေးတွေကိုမိမိကဟင်းလေးကိုဖြတ်ဆိုစမ်းလိုက်မယ်အယောင်လေးပြောင်းမသွားဘူးလားဖြူရာကနေဝါရင်ဝါမယ်ရဲရင်ရဲမယ်ဒီသဘောလေးတွေကအယောင်ပြောင်းသွားတာဒီဟောဖြူရာကနေပျက်စီးပြီးတော့မှအစာချိုးသွားတာအဲ့ဒါလေးတွေကိုတစ်ဖြည်းဖြည်းနဲ့ပွေလိုက်တဲ့အခါမှာအဖြူလေးတွေသူတွေပြောင်းပြီးတော့မှအယောင်လေးတွေတွန်းသွားပြီဆိုရင်ဟ
哦，故意露下的阿木亚人嘛，表面表面做的，他面里的也是羡慕的，不都要啦？不过后来了，挨着路年来年来买水，表面做的不晓得，内啥子面的路，故意阿面阿弟弟嘛那边，哦，弟兄弟宝妈，阿亚大弟弟阿勇就没的，刚来买水的宝妈阿勇就来人，老板老板弟弟皮大都皮满弟人，老板老板拉么啦？没拉人不都不是咯？我他们在那里边，他都没地方嘛的，你也不能呢哦。大家我昨天也都想努力的，我干那个啥比了嘛？这里差些钱那对，这苦钱这苦钱都想努力的，门也不叫那不撇撇离的，怎么被拉进去啦？哎，那里的不陪家干的，你用几比了嘛？昨天那个养猪啥不不叫你啦？阿鲁里的不管有在比多，阿鲁里的个阿谁里的谁他的，阿白阿白的六个别多的样子，怕的苦命都。他没人来的时候金花到了我们西湖的哦故意啊谁给你比较像那段的啊某人的啊某人的去抓比哦他们也把他们也把他说他的有你也把他你拿着地呀像那段的这么叫他家的他们杀人杀人嘛的像那段的哎你像那段的杀他到底不见得多少人家的杀人杀人的地差呀嘛地差了差人你妈呗喏，没差人喏，面部没面部，挨那个白家，还没家别里的家伙，一时的很难，要往东阳嘛，挨了要往东喏，好里看那过来嘛，露下里的哎呀，那里的很厉害，故意等人别里的露下部，或者把对接，还有就是讲过来的手感，有天下人有国际面地方嘛，还有你就比对里的还得露家的得不，还露没家的得不，挨那里的不，给看不着的手段难言。看大的你也没要不啦你也要用老板的没多没多大的没多没给你大的八多的最长不多爱的过过杀人的八样连吗没要能不啦一秋人的人要能吗的一秋的干嘛明明的一块零的比较好干那个一块看来这那个龙啊快点也是啦一块的一年要拿到要那么多年不啦哦，咪咪个，哎，情感嘛，哎，快点个，你一日日闹来着，这苦比这苦，这苦比这苦，这个这个，加加加多大个个，表里多的，阿母家的个没得着嘛，婆婆嘛起来点，情感嘛，这 A B D A B D 呢，加多的，阿母家的没收啦，把他妈 A 大的都加 A 大好的啦，哎，那里的个 A B D 表里多的，阿母家的个，阿弟过来没做耶，看那的嘛，过来收干部店面那边哦，哎，就是说耶，就耶呢，发扬联袂。他们阿阳林里头，阿路出来出来做那个，在车站里出来啦，故意等等嘛，阿西的阿弟干嘛什么啦？阿里头阿阳林没做，姑妈那边阿阳林里出来做那个，谁进出啥边哦？他讲别人嘛，别别别，这样的我进来呢，是让说那报道给他。哎，故意等等嘛，现在是这样的，阿阳进来不？阿古罗伊音乐表演呢，这样样的，体力干嘛干的，比较嘛？姑妈里的破伤比较比较多的，只有骨头里面拿来压的砖，马路的跟他妈那边别人家妈被撇撇，别母家妈被撇撇，这样子的啊。地上稀巴烂，手上我刚抓地比较，他母家没运的呀，没运，没运嘛，这样子弄进来的砖，没压过来压嘛啦。大家嘛喽，出来吧，阿龙尼呀，伊利呀，请他们运的。阿龙尼呀。没有你，这样阿叔说没做人，怕老爷老妹妹老个，阿勇他们家把那白老管家嘛，白老身边的老家嘛，看家的手臂着，白都白都手臂阿勇手臂着那边老管家嘛，阿勇他们家把那老阿妹老那个伊，有钱啥人有过手的老，为了拿钱啥人为了拿手的老，谁钱啥人谁过手的老，阿都个有手的老老给，哪个老爷都个爱老年的人，哪个老爷帮忙啦？那么我也能对住那个刚才说的了，不干嘛？哎，你这样也不干，你们呢？从那路的人小路们说的，吃饭了？哎，你按照这个不干，还有那酒杯了嘞？家老们看饭嘞？高压天山那里边上那个，就是按照我们说的，有树那边给啥么没有啦？为了拿树来给啥没有啦？再树来给啥没有啦？哎，八个月六六八的，这里边的八八五八的六六万八这边，哎，你这里上六八都特别要八么啦？都是不是你看见也不了不知道不要了不要了哎你就不知道被你六点收费呢他想都不能够他都要了
အလုပ်ကိုလည်းမရွေးပါနဲ့နေရာကလည်းဘယ်နေရာကျမှတရားထုတ်မယ်လေဟောဘယ်ရိတ်တာကျမှသွားပြီးတရားထုတ်မယ်ဘယ်နေရာကစိတ်ငြိမ်တယ်ဆိုပြီးလိုက်အားထုတ်မယ်အဲ့ဒီနေရာမှာအားထုတ်ပင်နဲ့ဘုလို့ပြောတဲ့ဉာဏ်အောင်မှမလင်းရလာမလားနေရာကတိုက်တဲ့နေရာကိုမိမိအနေနဲ့တက်ပြီးတော့ရွေးနေပင်နဲ့ခန္ဓာကပြတ်တဲ့တရားကိုမသိရင်လည်းဘယ်နေရာဘလောက်ပဲစောင့်ကောင်းတရားရပါမလားတမင်းရင်တရားသည်နေရာမှာရှိတာလားခန္ဓာမှာရှိတာလားဒီဘုကြောင့်လည်းမှတရားရှိတာဟုတ်လားဓမ္မရှိတာလည်းဒီလိုဤမှာတရားရှိတာဟုတ်သလားဓမ္မတရားရှိတာလေဒါကြောင့်နေရာမရွေးပါနဲ့ခန္ဓာထဲမှာပြတဲ့တရားကိုသိရင်အချိန်မရွေးနေရာမရွေးရှုလို့ရသွားပြီမှန်ကမှန်ရဲ့လားဘယ်အချိန်ဆိုတာကိုလည်းရွေးကြလို့လားဟာမနေ့အားထုတ်ရတာကောင်းတယ်ညီကင်းအားထုတ်ရတာမကောင်းဘူးငါမနေ့ကျမှအားထုတ်မယ်ညီကင်းကျရင်နားလိုက်အောင်ဆိုဆိုပြီးတော့နေလို့ရမလားအချိန်နဲ့ပဲမရွေးပါနဲ့အချိန်တိုင်းအချိန်တိုင်းမှာတရားရှိတယ်အချိန်တိုင်းအချိန်တိုင်းမှာသိနိုင်တဲ့အတွက်ကြောင့်မလို့အတိမူးပင်ဘာလို့ထားရမလဲအလုံးနေရာဣရိယာဣရိယာလို့လည်းမရွေးနဲ့ခိုင်ကြီးဣရိယာလုံးနဲ့ငါကအားကောင်းနေခိုင်ပြီးတော့ပဲအားထုတ်ခြင်းနဲ့ရက်ပြီးအားမထုတ်တတ်ဘူးသွားပြီးတော့လည်းအားမထုတ်ခြင်းဘူးခိုင်ပြီးတော့ပဲအားထုတ်မယ်ဆိုပြီးဣရိယာကုန်ပြီးရွေးနေပြီးအားထုတ်တော့မဖြစ်ပါမလားခိုင်နေဣရိယာကုန်နဲ့အားထုတ်ပြီးတော့ရက်တဲ့ဣရိယာကုန်နဲ့အားမထုတ်တတ်ခြင်းတော့တရားခိုင်မှာမလားပြန်အမြဲတည်းခိုင်နိုင်မှာမလားအားဒီခိုင်တာညောင်းရင်မရက်ရဘူးလားလမ်းတော့မလျှောက်ရဘူးလားထိုင်ပြီးတော့ပဲတရားထုတ်မယ်။တန်တဲ့ရှင်ကိုအာမတုပုဆိုဒီပုဂ္ဂိုလ်တရားရတော့မလား။ဒါကြောင့်ဣရိယာပုဂ္ဂိုလ်လည်းမရွေးပါနဲ့။ထိုင်လည်းပဲရှုတတ်အောင်၊ရက်လည်းပဲရှုတတ်အောင်၊သွားလည်းပဲရှုတတ်အောင်၊နှာယောင်းလည်းပဲရှုတတ်အောင်၊အမူအရာတိုင်းမှာရှုတတ်အောင်အခုမတင်ပေးလားတင်ပေးလိုက်လား။အဲ့ဒီတင်ပေးလိုက်တဲ့တရားကိုကြိုးစားမယ်ဆိုရင်ဘယ်နေရာမှာဆိုဉာဏ်အောင်နင်းမယ်လို့မှတ်ထားပါ။ဒါကြောင့်မို့ဉာဏ်အောင်နင်းတဲ့အုပ်တွေကိုကိုကကြိုးစားနေတာဖြစ်တဲ့အတွက်အချိန်မီနေရာမီမှာကြိုးစားပြီးတော့အယောင်နင်းတွေကိုကိုယ့်ရဲ့စန္ဒမှာပို့ပြီးတော့ရက်လည်းရအောင်သူသာရှိကြပါလို့တိုက်တွန်းရင်းမယ်တရားပွဲကိုဆုံးသတ်ကြရအောင်ဗောဓိယပိညောရူဒနာပုံညမင်္ဂလာပုံညပါကံသုလကံလူကမောတံလူကရေဝကနာမညတတိပါရမီယုဇတုတိဣရန်ပုံညမင်္ဂလာဗုဒ္ဓဝါကျတရားဒေသနာမြတ်ဩဝါကိုနာဂမတပြန်ဟောကြား၍ပုံညကျင့်ကြကမ္မကျို့ကိုအာရုံရသည်ဟုသို့ပုံညမင်္ဂလာဤဘုရားကမြတ်သာရကိုဒီကရေဝကကဗမဏိနမယဝိညာမသုခသမဏိယတို့သည်သုလဘန္တုရှင်နံပြင်းကြီးဝါဘမောစီပြတဲ့ကဲ့သို့ပြင်းမွေးစိတ်မှဆုံးလျက်အိဋ္ဌာယုံသူသူတို့မို့ရှင်သူကိုယ်ပိုင်နဲ့ကြပါသည်သုလတာကိုစီကိုစီလူကြီးနဲ့အားလုံးကြတဲ့ကုန်ပြီသမတန်တို့ကိုစိတ်နဲ့ပြလို့ဤသားနဲ့ပြေကားပြုံမကြပါမလို့ဘာမတန်တို့လူကြီးတဲ့မကနတ်ပြည်မှာဆက်သွဲလျက်ခန္ဓာမှာရှိမှုပြတဲ့ကဘာတော်တရားဝင်လမ်းကြောက်ပြင်းနဲ့ဝိညာဉ်သက္ကနာစုဘာသာပြုလျက်သာဓုသာအောင်မိတ်ချင်းအောင်သိသိသွန်နိုင်ကြပါစေကုန်တည်း